ဘာတရားလဲကွယ်အစုံအမတရားသုံးပါတပည့်ဖမောကြီးတပိုင်းနည်းဆိုမယ်အစုံအမကတဝက်တရားသုံးပါကတဝက်
အဆုံးအမတရား3ပါပြောပါလေပါလေအဆုံးအမတရား3ပါအဆုံးအမတရား3ပါတရားတော်ဒီလိုလေးမကြမ်းနဲ့နော်အလုံးကျောင်းတော်ဝင်လာရတဲ့တရားချင်းခင်တော်ရှင်ပြိဿအပေါင်းတော်ကောင်းတို့ဇူရရှိတော်မျိုးတော်ဟောပေါင်းတော်နေတူပါညီလေးတို့ညီမလေးတို့သားတို့သမီးတို့လူငယ်လူရွယ်တို့ဘောမှာတို့တွေဒီဘုံဘုံရဲ့အဆုံးမှာဩဝါဒလေး3ချောင်းကိုလာပြောပြတာပါဇောတိကအိညာဓမ္မသဘင်ဒီဓမ္မသဘင်ကအကြီးကြီးတော့မဟုတ်ပါဘူးပရိသတ်တွေလည်းအများကြီးတော့မဟုတ်ပါဘူးဒါပေမဲ့ဘုံဘုံဒီတရားဝဲကိုဟောတာပြောပါတယ်စိတ်လဲချမ်းသာပါတယ်တော့ကြိုတင်ပြောထားတာပါအဲ့တော့တရားချက်ကိုတော်တယ်များအခုလိုမှန်မှန်ကလေးနေ့စဉ်မပြတ်မမှန်လေးလုပ်ပြီးတော့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကလည်းနေ့စဉ်မပြတ်ကိုယ်စမ်းရှိသည်များဉာဏ်စမ်းရှိသည်များလေးတွေဒီလိုအာယုံမနဲ့ဇဂုံဇခဲလုပ်နေရတဲ့တရားရှိခင်တော်စဉ်ပရိသတ်ပေါင်းသူတော်ကောင်းအားလုံးတို့ကိုလည်းဘုန်းဘုရားကဒီနေရာကနေအားလုံးကွန်ဂရက်ဂျူလေးရှင်းပါဗျာအလုံးအမြတ်ဝတ်တာဂုဏ်ပြုပါတယ်အဲ့တော့တရားစမှာဦးဇင်းတို့အဆုံးအမတရားသုံးပါးဆိုတဲ့သကလုံးကိုသူတော်ကောင်းတို့မမေ့စီနဲ့အဆုံးအမတရားသုံးပါးပြန်ပြောစမ်းပါလဲပါလဲအဆုံးအမတရားသုံးပါးဗျာဒါတော်ဘာနှလုံးပျော်ပြောင်းဩသူတော်ကောင်းပေါင်းတို့ကုသလေတို့ဓမ္မေတို့ကုသောရသရာတရားမှန်များတို့၌အပမအတော်မမိတ်မလျော့မပေါ်မစားကောင်းမွန်စွာနေထိုင်ကြခြင်းသည်အာမတမရမောယမမနယမမတယမမြိုင်နိဗ္ဗာန်ပရမတ်သို့ရောက်ကြောင်းပါပဲ။မမရောကုသကံဝရဏိမေလျောပောဇနေတိုင်းကြခြင်းကတော့မေဇုနောပရတက္ခတက္ခတေယောသို့ရောက်ကြောင်းရောက်ခြင်းရဲ့အကြောင်းတရားပါပဲ။အဘမတနာမိယန္တိမမိတ်မလျောကြတဲ့ပုဂ္ဂိုလ်တွေကမသိနိုင်ကြပေမဲ့ယေဝမတယထာမတကုသိုလ်ကောင်းဝရဏိမေလျောပောဇနေထိုင်ကြတဲ့ပုဂ္ဂိုလ်တွေကတော့အတ္တရှင်နေပါမြေကနဲ့ဒေနေတဲ့ပုဂ္ဂိုလ်တွေနဲ့မခြားတဘောလာဒူလာရဲ့လိုဘဂဝါဘယမြတ်စွာကဒေသေတိကရုဏာရှင်ထာမေတ္တာဖြင့်ကောင်းစွာမသွေခေါ်ပြတော်မူလိုက်ပါပေသည်ဒါကိုပါဠိတက္ကရာတိကမှာတော့အပ္ပမာဒသုတ်တံလို့ခေါ်တယ်။တရားရှင်တွေတော်စင်များအလုံးဇာဘုနာဝါရှိနေကြတဲ့ဆရာကြီးဆရာလေးတွေရောအလုံးလူငယ်လူရယ်တွေရောဘုရားရှင်တိုင်းဘုရားရှင်တိုင်းရဲ့သုသောမစကား၃ပါးကိုအရင်ပြောပါမယ်။ဘုံဘုံရဲ့စကားကိုနောက်မှပြောတာပေါ့။ကြည်အားလုံးဆရာလေးတွေဘုံလိုက်ဆိုရမကောင်းမှုရှောင်မကောင်းမှုရှောင်ဆရာဆိုကြကြလေးဆိုမကောင်းမှုရှောင်ကောင်းမှုဆောင်ကောင်းစိတ်ကိုထာကောင်းမှုဆောင်ကောင်းမှုဆောင်ကောင်းစိတ်ကိုထာကောင်းမှုဆောင်ကောင်းမှုဆောင်ကောင်းစိတ်ကိုထာဘုရားလုံးဆိုကြတယ်မကောင်းမှုဆောင်ကောင်းမှုဆောင်ကျောင်းစိတ်ကိုထားမကောင်းမှုဆောင်ကောင်းမှုဆောင်ကျောင်းစိတ်ကိုထားမကောင်းမှုဆောင်ကောင်းမှုဆောင်ကျောင်းစိတ်ကိုထားဘုရားတိုင်းသာဘုရားတိုင်းသာညီမဆိုညီညီဆိုကျေကျေဆိုဘုရားတိုင်းသာဘုရားတိုင်းသာခေါ်ခဲ့ပါသုံးမြဤတရားဘုရားတိုင်းသာဘုရားတိုင်းသာဟောခဲ့ပါဟောခဲ့ပါသုံးမြဤတရားဘုရားတိုင်းသာဘုရားတိုင်းသာဟောခဲ့ပါဟောခဲ့ပါသုံးမြဤတရားဘုရားတိုင်းသာဆိုလိုက်ပါဘုရားတိုင်းသာဘုရားတိုင်းသာဟောခဲ့ပါသုံးမြဤတရားဘုရားတိုင်းသာမနောကလိုက်ဆိုကြမကောင်းနာမန္တမယမကောင်းနာမန္တမယ
မလုံးကြနဲ့မလုံးကြနဲ့ကောင်းနာမသမျှကောင်းနာမသမျှလုံးဖြစ်အောင်လုံးကြလုံးဖြစ်အောင်လုံးကြမိမိရဲ့စိတ်ကိုမိမိရဲ့စိတ်ကိုကျူးစင်အောင်ထားကျူးစင်အောင်ထားကောင်းနာမသမျှမလုံးကြနဲ့ကောင်းနာမသမျှလုံးဖြစ်အောင်လုံးကြမိမိရဲ့စိတ်ကိုကျူးစင်အောင်ထားကောင်းနာမသမျှမလုံးကြနဲ့ကောင်းနာမသမျှလုံးဖြစ်အောင်လုံးကြမိမိရဲ့စိတ်ကိုသူစီအောင်သာသူစီအောင်သာသူကြည်တယ်မကောင်းတာမသမျာမောင်းတာမသမျာမလုံးကြနဲ့ကောင်းတာမသမျာလုံးဖြစ်အောင်လုံးကြမိမိရဲ့စိတ်ကိုသူစီအောင်သာသမိပါဒလာသူတော်ကောင်းလို့သမိပါဒလာဧတံငဲ့သောမကောင်းမှုရှင်ကောင်းမှုသွင်း၍စရင်စေရောဤသုံးမျိုးသည်ဗုဒ္ဓံငိင္ကသေတုပွင့်တော်မူကြတဲ့စုစုထိုထားမြတ်မယားတို့ဤသာသနေလိုရင်းနှုံပြထုံးအရာဖြင့်သုံးရာပဲစေဆုံးမတော်မူချက်သုံးရက်ဖြစ်ပါပေသတည်းပရိသေဘုံဘုံရဲ့အဆုံးအမတရားသုံးပါးကိုမပြောပြသေးခင်သုံးလောကထွတ်တင်ဘုရားရှင်ကိုရောင်မြတ်ကြီးရဲ့အဆုံးအမသုံးပါးကိုပြောကြအောင်ဆိုရင်ဒုရဒေကိုပဲတဲ့ဘုရားရှင်ကိုရောင်မြတ်ကိုကြတော့ဂေါရမမြတ်စွာဘုရားလို့ခေါ်ရခေါ်ကြည့်တယ်မဘုရားတဲ့ကွဂေါရမမြတ်စွာဘုရားဒုရဒေရဲ့ဘုရားရဲ့ရှင်မှာပွင့်တော်မူကြတဲ့ကကုသံဘုရားတို့ကောနာဂုံဘုရားတို့ကတ္တဗမြတ်စွာဘုရားတို့အစရှိတဲ့ဘုရားတွေကတတ်တော်ရှိကြတယ်ဘလောက်တော်ရှိတယ်လဲဆိုတော့တချို့ကဘုရားရှင်ကိုယ်တော်မြတ်တွေကအနှစ်2000တန်းမှာပွင့်တချို့ကအနှစ်4000တန်းမှာပွင့်တယ်တချို့ကအနှစ်8000တန်းမှာပွင့်တယ်ဒုရဒေကိုယ်ကလည်းဒုရဒေရဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကတော့တတန်း100တန်းမှာပွင့်နေတယ်တတန်းဘလောက်တန်းမှာပွင့်100တန်းမှာပါဗျာတတန်းအရှေကာလမှာပွင့်တာလားတတန်းတိုကာလမှာပွင့်တာလားတဏ္ဍောကာလမှာပွင့်ရင်သူတော်ကောင်းတို့သိချမ်းမပါတော့ဟောပြောခြင်းတဏ္ဍာရီလောက်ပဲရှိပါမယ်တဏ္ဍုံဟာပွင့်ရင်ဒီလိုလိုညီမလေးတို့သာသမီတို့မှတ်ထားတရားကြီးအများကြီးဟောရတယ်ကျေကျေကျေနေကြရမှာမြာတရားတွေဘယ်လိုဟောရလဲအများကြီးဟောရတယ်တဏ္ဍာကမှတူတူလေးပါဆိုမှတရားကဘယ်လိုဟောရလဲအများကြီးဟောရတယ်ဘာလို့အများကြီးဟောရလဲသိလားကိလေသာတွေညာလုံးလုံးဘုမောကရဂရမမြာလို့ခေါ်ရအောင်ဘုရားလို့ကြည်ကြည်လေးသူမြင်းမြန်းလေးအလောကြည်ကြည်လို့ဆိုတဲ့ရဂရမမြာမြာဘာဒီမြာလို့ကြည်ကြည်ပါတယ်ဘုရားတို့တို့တွေတတန်းတူတူလာလေးလေးလေးကိရိတာတွေကဘာဖြစ်လဲမြာမြာလို့ကိရိတာမြာလို့လဲတတန်းတူတယ်တတန်းတူလို့လဲကိရိတာမြာတယ်ဒီကနေ့ခေအလောသောသူတော်ကောင်းတို့ပြန်စမ်းကြည့်ပါလောဘတွေပိုကြီးလာတယ်ဒေါသတွေပိုကြီးလာတယ်မာနတွေပိုကြီးလာတယ်အတ္တတွေပိုကြီးလာတယ်ပြိဿကိလေသာတွေတန်ရုံးစင်တွေပိုပြီးတော့ကြီးလာလားမလားဘုရားဘာလဲတော့ဟုတ်လားဆိုင်လားမဆိုင်လားတော့ဒီကနေ့ကညနေရခုနကအင်တာနက်မှာသတင်းတွေပုတ်ခွက်လိုက်ရမကွေးမှာမကွေးမှာတို့မကွေးရဲ့ဟိုမကွေးနဲ့မြို့ကနေကြားထဲမှာအေယော်ရင်းကြီးရှိအဲ့ဒီအေယော်ရင်းကြီးရဲ့ခလဲကောင်မှာဒီရကအရာရင်းကြီးကကြံစင်းနေတော့တောင်ကလေးထွန်းတဲတောင်မြင်လေးအဲ့ဒီတဲတောင်မြင်လေးပေါ်မှာဘူးသီးကျော်ဆိုင်ကြီးဖွင့်တာအလုံးကြီးရတဲ့ငရမမြာမြာပါဆိုင်ပါဆိုင်လေးတွေဘူးသီးကျော်ဆိုင်ပါရဲပြီဆိုင်လည်းမဟုတ်ဘူးညမှာရဲပြီရှိဟုတ်လားပါဆိုင်လေးတွေဘူးသီးကျော်ဆိုင်ပါရဲအဲ့ဒါကိုမကွေးညို့ကအသက်30လောက်ရှိတဲ့ကျောင်းသားလားကျောင်းသူလားဘယ်လိုကျွတ်ကျွတ်တတိကျဟုတ်လားအဲ့ဒီဘူးသီးကျော်သွားစားတာကိုငှက်လေကလေးနဲ့တမန်လေးနဲ့သွားစားပါဦးလေရာပြီးတော့ဒီကျေစံတကားလာမမြာဘာလုပ်ပြီးတော့ရာပြီးတော့ဒီပါရတယ်ဘယ်ကောကိုစဉ်းစားကြည့်လက်ပြေကူးသွားတယ်တဲ့ပေး200လောက်ဝေးတယ်တွေ့လားအဲ့ဘူးသီးကျော်ဆိုကတော့လေရိုးရိုးသွားမစားဘူးလက်ပြေကူးပြီးတော့သွားစားမယ်ဟေး
ဟိုဘူးသီးကျော်ကယူယူသွားစားလည်းမရဘူးလားမှန်ပါဗျာအဲ့ဒါအဲ့ဒါကြောင့်ဘဝရာပြီးတော့ပြောတာအဲ့ဒါပဲဘာတွေရာ6တော့တွေရာပြီးတော့ဘာတွေရာလဲလက်တွေရာအော်လက်နဲ့6တော့နဲ့ကူးရင်တော်တော်ပြင်ပခံရတဲ့ကောင်းတယ်ကောင်းမကတော့ကောင်းပါသေးတယ်မဲကောင်းပါလေးနဲ့ယူရကောင်းလေးတွေကအဲ့တော်တော်ပြင်ပခံတဲ့ကောင်းတွေပဲဆိုကောင်းမလေးရှိရှိသူတို့ကပါကောင်းမတော့ကောင်းပါသေးတယ်အဲ့ကောင်းမမသိဘူးကောင်းကောင်းကောင်းတော့သိသွားအလုပ်ကြီးကျယ်စံနေရာမှာမြားမြားဘူးလီကျော်ဆိုတာနတ်တုတ်ရာကြီးတာရိုးရိုးလေးလားရိုးရိုးပါဗျာရိုးရိုးတော့မတထဲကြီးတွေတကြွယ်ကြီးတွေစားရတာစင်းစားတွေစားစင်းစားပါဗျာဒီကောတော်သားချင်းချင်းတော့တိရပါတော့တို့တော့ဘူးစင်းလေးဘူးစင်းလေးလေးချောက်ခတ်ချောက်စားတော့တော်သားလည်းမှာစေးသူစေးသားစားတယ်ဒီဘူးလီကျော်ကမြန်ကောင်းကောင်းကန်ကန်အဲ့ဒါအယံရီမြကြီးကိုလက်ပြကူးပြီးတော့တောင်းမယ်ဟေးဆိုအလဲကောင်းလေးရောက်တော့ခုနေကြဖို့တော့ခြေကုန်းလည်းမကြပြီးရောကြသရောက်တော့မျောသွားခုချိန်ကြီးရှာမတွေ့ဘယ်တွေ့လဲဝီကြီးရောက်နေတယ်ကဘာတော့ကဘာတော့မျောပြီးတော့ဘောလုံးဘောလုံးဖြစ်ရောငါးဆန်းနဲ့လေးတစ်စီးရတယ်ကဲထားလိုက်တော့ကဘာတော့သက်ရှင်လာမသိလားမသိပြောရတာကတော့တရားချက်ကတော့ဆင်ပြိဿပေါင်းသူလောကတော့ဒီဘူးသီးကျော်စားရှင်ရင်းကြည့်ဟူသောကိလေသာတဏ္ဍလောဘသမုဒယသစ္စာသီးသီးလေးဘာမဟုတ်တဲ့ဘုသိကျော်လေးကိုစားခြင်းနဲ့လောဘကိလေသာမင်းလားကုနိုင်တာငါလားကုနိုင်တာမင်းမကုနိုင်ပါဘူးငါကုနိုင်ပါတယ်ငါကုနိုင်ပါတယ်မင်းမကုနိုင်ပါဘူးအတ္တ၄မာမာနတွေကိုရှေ့ထားလိုက်တော့ကဘာမှမဟုတ်တဲ့ဘုသိကျော်လေးတစ်ချောင်းတည်းဘာလို့ပြီးလဲအသက်ကြီးပေးလိုက်ရတယ်ဘာတွေများလားကိလေသာတွေများလားလောဘကိလေသာတွေဒေါသကိလေသာတွေမာမာနကိလေသာတွေများလာတဲ့ခေကိုအဲ့ဒီခေကတတန်းတိုတဲ့ခေပြောစမ်းရင်ဘာတိုတဲ့ခေလဲတတန်းတိုတဲ့ခေပါဗျာဒီနေ့တတန်းကဘယ်လောက်တန်းလဲ100ပဲပြောစမ်းဘယ်လောက်တန်းလဲ100လွန်ခဲ့တဲ့9ရက်တစ်ပတ်လောက်ကရုပ်ရှင်တရုပ်ဆောင်လူရှင်တော်ဥကင်းကောင်ကျွန်တော်သွားတာအားလုံးကြားဖို့တယ်မဟုတ်လားအသက်ဘယ်လောက်တယ်လဲ55နှစ်ပြောစမ်းဘယ်လောက်လဲသောလကထုတ်နေဘုရားရှင်ကိုယ်တော်မြတ်ပွင့်တဲ့ဒီကနေ့ခေတ်ဟာတတ်တန်းဘလောက်တန်းလဲကွယ်100တန်းမှာအသက်50သာနေပြီးတော့55နှစ်မြတ်သာလည်းနေပြီးတော့လူလောကကနေထွက်သွားတယ်တားရသမီးတို့ညီလေးတို့ညီမလေးတို့အလောကပုဂ္ဂိုလ်တွေတရားနာတော်မှာနောက်တဲ့ချိန်လူဘဝကိုအလွဲတွေကိုပြန်လာဖို့လွယ်ပါမလားလွယ်ပါဘုရားဘုရားတို့ကလည်းကဘာမများကိုလို့ခဲ့တဲ့ကံတရားတွေကိုမသိဘူးလားသိလားသိပါတယ်ကိုယ်ကိုယ်တိုင်ကောင်းတာတွေလုပ်တာလည်းကိုသိတာပဲမကောင်းတာတွေလုပ်ခဲ့တာလည်းကိုသိတာပဲကိုကံတရားကိုကိုပြန်ကြည့်ရဒီအချိန်နေရဆိုရင်တော့တို့တို့ဒီဒီဘက်ကသိလို့ရှိရင်လေလူပြည်ကိုပြန်တက်လာဖို့များလားတက်မလာဖို့များလားဟုတ်တယ်ရဝန်တပါလေကိုเจ้าကိုသိတယ်ဘုရားတက်ကိုလာမှာမဟုတ်တော့ဘူးဘယ်တော့သွားနေရပါအဲ့နောက်သွားနေရနော်အဲ့တော့တတန်းတူတဲ့ခေတ်မှာဘုရားရှင်ကိုယ်တော်မြတ်တွေကတတဝါတွေကိုတရားတွေအများကြီးဟောတယ်။ဘယ်သာရင်ဘာလို့ဟောတယ်။ဘာရင်များလို့ဟောတယ်။တတဝါတွေရဲ့တဏ္ဍာမှာကိလေသာတွေတန်ရုံးစင်တွေကများတာကိုအရှင်တို့ကကောင်းလေးတယောက်ကကောင်းမလေးတယောက်ကိုရည်စားစကားပြောရင်ကောင်းမလေးကစဉ်းစားတယ်။၃နှစ်၃ခုဆောင်းရတယ်။တာရုဘယ်နှစ်ဆောင်း၃နှစ်၃ခုပါဘူး။ဒီနေ့ကောင်းမလေးတယောက်တော့ပြောကြည့်ပါဟမ်အဲဒီတော့ကျွန်တော်တခါလေးဟိုတယ်ပေါ်တော့ခေါ်လို့ရတယ်။30စက္ကန့်လောက်ကြာချင်းကြာတော့ဘူးနော်။အဲ့တော့သူကတော့ဝိုင်းနေပါလေပြန်တိုက်ပြီးတော့ဈေးတွေပဲတော့သူပြန်တိုက်နေပါ။ပတ်စံတော့ပြန်ပြီးပြီးလို့ရလို့လည်းပေါ့နော်။တော့ကြာလား။တော့ကြာပြီးတော့မှတော့ဘယ်လိုပြတ်ကြပါလိမ့်။ဘာလို့ပြတ်ကြပါလဲ။ဘာလို့ပြတ်လဲ။လက်တွေပြတ်ကြမလား။လက်ဝဲကပြတ်ကြမလားပြောတော့ဘာတရားလေးမထင်ပါဘူးနော်။ပြောရင်ကဘာတွေများလဲခဲ့လဲကိလေသာတွေများလဲခဲ့ပြောစမ်းပါလေကိလေသာတွေများလဲပါလားခဲ့ကိလေသာတွေများလဲခဲ့မှာလူတွေကတတန်းတွေပုံပုံပြီးတော့ရှည်တာလားပုံပုံပြီးတော့တူသွားတာတူလာတဲ့တော်ဘာတွေကိုမြတ်စွာဘုရားကတရားတွေနည်းနည်းလေးဟောရတာအများကြီးဟောတာကတော့ဗျာမြတ်စွာဘုရားတတန်း2000တန်းရှိတယ်သူတော်ကောင်းတို့အဲ့ဒီခေတ်ကဘုရားတွေတတန်း4000တန်းရှိတယ်တတန်း7000တန်းရှိတယ်အဲ့ဒီခေတ်ကဘုရားတွေကလေသုံးနှစ်နေမှာတခါဟောတယ်နားနှစ်နေမှာတခါဟောတယ်တချို့ဘုရားတွေက10နှစ်နေမှာတရားတခါဟောတယ်တရားတခါဟောတိုင်းဟောတိုင်းလေတပုတ်ပဲဟောတယ်တပုတ်ဟောတိုင်းဟောတိုင်းလေပဲနှစ်ကြောင်းပဲဟောတယ်အလုံးကြီးကြီးတွေတရားရမများဘုရားမသက်သာဘူးလားသက်သာပါဘုရားဘာဖြစ်လို့သက်သာလဲ
ကိလေသာနည်းပြောစမ်းပါလေကိလေသာနည်းတော့သိပြောစရာမလိုဘူးလေတရားသမီးတွေကနေမာတဲ့ခလေးတွေဆိုသိပြောစရာမလိုဘူးသုံးနာပါတခါနှစ်လပါတခါဩဝါဒပေးနိုင်ပြီးရတယ်မလိမ္မာတဲ့ခလေးတွေများတဲ့နေရာကြတော့လေနွားမောင်းသူတို့တဲ့ဟဲ့ဟဲ့ဟဲ့အဲ့တော့လုံးနေလေဟဲ့စัจတဲ့လေဟဲ့ဟဲ့ဘလို့လို့ပြောလေအဲဆိုးဆိုးနေရလားဟဲ့အဲ့တော့ဒါတော့တပီလို့ရတော့ဒီမှာဒါတော့တည်းဆက်ဆင်းမရရတဲ့ဟဲ့ဟဲ့နဲ့မနေရဘူးလားနေရတယ်နေပါရဲ့ဒါဘောနေမာတဲ့နေရာတွေပြောပဲနောက်ကနွားပေါင်းသူတို့တဲ့ဟဲ့ဟဲ့နဲ့လိုက်ဟဲ့နေနိုင်မှမဟဲ့လို့ကတော့လေမနေ့တည်းရထားလို့ရှိရင်မနက်ဇော်ကြီးကိုစိတ်နဲ့ကိုယ်ကိုအလန်းပေးပြီးတော့ထားတာကသူများတို့မှထားတာ။ဟုတ်ပြီလားဝန်သာပါလေ။အနာဂတ်ရဲ့ခေါင်းဆောင်ဒီတာကောင်းလိုက်ရတယ်ဆိုနော်။ပါဠိတာကောင်းလိုက်ရတယ်။ပါဠိတာပဲ။တရားသားတိတာ။ပဒသတိကောက်တိတာဟုတ်လား။အဲ့တော့ဟုတ်ပြီပြောကြရင်တတန်းတူတာတတန်းရှိတဲ့တတန်းတူတဲ့ခရားတတန်းရှိတဲ့ခရားပြောမယ်ပါလဲပါလဲ။တဏ္ဍတို့ရဲ့ဘုရားကတရားတွေအများကြီးဟောတယ်။ဘာကြောင့်ကိလေသာတွေများသောကြောင့်တဏ္ဍရှည်တော်မူတဲ့ဘုရားတွေကတရားတွေဘယ်လိုဟောရလဲ။နည်းနည်းလေးပဲဟောရတယ်။ဘာကြောင့်လဲ။ကိလေသာတွေနည်းသောကြောင့်တဲ့ဇေနစ်မှာတရားတက္ကဟောတက္ကဟောရင်တပုတ်တပုတ်ဟောရင်တစ်ကြောင်းနှစ်ကြောင်းပဲဟောရတယ်။ဒါပေမဲ့နှစ်ကြောင်းတော့ဟောတာတော့အဲ့ဒီတစ်ကြောင်းလည်းပြီးရောတတ္တဝါတွေဆယ်ဂရီကျွတ်တောင်းဝင်တာ။ငါးဂရီအဲ့လိုကျွတ်တောင်းဝင်တာ။ကလုံးကြီးရေစံငါရမမညာဒီမှာတရားဝဲချင်းပါတော့ဒီနေ့ပါနေဆိုဘယ်နှညာ3ညရှိသွားပြီဟေးတညဘုန်းကြီးတွေကတဏှာကြီးဟောလိုက်တဏှာကြီးဝဲဟောလိုက်နှစ်ညာကြီးဟောလိုက်ဟောလိုက်တဲ့ဟေးကလုံးကြွတောင်းပါပါရေစံငါရမမညာ3ညမပြောတဲ့9ညတော့ဟောလဲတော်ဝဲပါလေကြွတန်းတော့ဘုံအိတ်တန်းဝင်ကလောကလောတဲ့တိတ်အိတ်လိုကောင်းလာပဲဗျာအရှင်မြတ်တရားတိတ်ကောင်းတဲ့ဒယံတိပဲတုံးတော့တောက်အိတ်မပြောတဲ့တပြီတော့မြေလုံးအရှင်မြတ်တရားဆို7မိနစ်တုံးနေတယ်ပဲဓမ္မပကတ်ဆိုတာအလိုချင်ရည်လည်းငါရမမြာတတန်းတူတဲ့ဖရာပဲဖြစ်ဖြစ်တတန်းချေတဲ့ဖရာပဲဖြစ်ဖြစ်ဘယ်ဖရာမဆိုတရားတူရင်တူမယ်ချင်းချင်းချင်းပဲတိုင်းမဲ့ဘုရားတိုင်းဘုရားတိုင်းဟောတော်မူတဲ့တရားတစ်ပုဒ်တော်ရှိတယ်။အဲ့ဒါကတော့ခုနကဘုံဘုံပြောပြခဲ့တဲ့စာကြောင်းသုံးကြောင်းပါပဲ။ဓမ္မပါပတ္တအခရဏံကုသလသာဥပသမရာ။သာစိတ်တာပရိယောဓဗနံဣဒံဗုဒ္ဓနာသာသနံ။ပါဠိလိုကြတော့တရားတော်တော့နားလည်မှာမဟုတ်ဘူး။ညီမတို့လည်းခုနကလိုပြောရအောင်။အလုံးမြတ်စွာဘုရားမကောင်းနာမမြတ်မကောင်းနာမမြတ်လောကနဲ့လောကနဲ့ကောင်းနာမမြတ်ကောင်းနာမမြတ်လောကြီးအောင်လောကြောကြီးအောင်လောကြမိမိရဲ့စိတ်ကိုမိမိရဲ့စိတ်ကိုသူစီအောင်သာသူစီအောင်သာကောင်းနာမမြတ်ကောင်းနာမမြတ်လောကနဲ့လောကနဲ့ကောင်းနာမမြတ်ကောင်းနာမမြတ်လောကြီးအောင်လောကြောမိမိရဲ့စိတ်ကိုမိမိရဲ့စိတ်ကိုသူစီအောင်သာသူစီအောင်သာနမတ္တကပါလိုက်မယ်မကောင်းတာမှန်သမျှဘုရားရှင်ဒါယေကံဝစီကံမနောကံသုံးပါးထဲမှာသာရသမီးတို့ညီလေးတို့ညီမတို့ဒကာရမတို့အားလုံးနည်းနည်းလေးချက်ယူကြမကောင်းတာမှန်သမျှမလုံးကြနဲ့ဆိုတော့ရှင်းတလုံးတို့ပြောမကောင်းတာမှန်သမျှမပြောကြနဲ့နောက်တလုံးတို့မကောင်းတာမှန်သမျှမတွေးကြနဲ့ဟုတ်လားပြောသားပြောသားမကောင်းတာမှန်သမျှမကောင်းတာမှန်သမျှမလောက်ကြအနေမကောင်းတာမှန်သမျှမပြောရနဲ့မကောင်းတာမှန်သမျှမတွေးရနဲ့ခန္ဓာကဝစီကမနောကတော့မကောင်းတာမှန်သမျှမလောက်ရမပြောရမတွေးရနဲ့ဟေးလို့ဘုရားမြတ်စွာဘုရားမမာလာမာလာမာလာခရောင်းကြီးရုပ်သားငရကမမြာတို့တွေကတနေ့တနေ့ကောင်းတာလုံးမိတာများလားမကောင်းတာလုံးမိတာများလားကောင်းတဲ့ကောင်ပြောမိတာများလားမကောင်းတဲ့ကောင်ပြောမိတာများလားကောင်းတဲ့ကောင်ပြောမိတာများလား
။တန်ဖို့တွေယုံမိတာများလားအတင်းပြောမိတာများလား။ပြည့်ရတယ်ဝမ်းသာပါပဲ။ဖြစ်လျက်ဘောဆိုတဲ့သခေါမကြီးဒီဖြစ်ကြပါသည်။စုပြီးတာ။ခုလည်းဖြစ်နေတာပဲမဟုတ်တာတော့ပြောတယ်။တွေးရတယ်ပဲမကောင်းတဲ့မန္တမရမတွေးရနဲ့။ဖဲသာဘုရားကဘလို့ပြောပြောတို့တွေကပုထုဇဉ်ဆိုတော့မကောင်းတာလေးလုံလည်ရမှာကိုနေတာထိုင်တာရှိတယ်။အလောကြီးရေတဲ့ငကားလိုက်မှညာတရားထိုင်နေတော့ဒါသမီးတို့စာချက်နေတော့ဒုံးဆိုနှစ်ဖူးကိုချင်လာခဲ့တယ်ကိုကတရားထိုင်ထိုင်ငိမ့်ဒါမှမဟုတ်စာလေးကျန်ငိမ့်နေတဲ့အချိန်မှလေနှစ်ဖူးကိုချင်လာခဲ့တယ်ဆိုပါတော့ဩချင်းကြီးအသက်၅ရက်ပြောတဲ့ချင်းရဲ့အသက်ကဘယ်နည်းရဲ့၅ရက်ပါဗျာချင်းကောင်က၅ရက်ပဲတက်ရှင်နေနော်အဲ့၅ရက်ပဲတက်ရှင်တဲ့ချင်းဟာကြိုက်လို့ရှိရင်တုတ်ခွေးယောဂါတို့သွေးလုံးတုတ်ခွေးတို့တိုင်ဖိုင်းတို့ငှက်ချားတို့ဖြစ်တဲ့စင်ကြောယောဂါတို့တော်တော်များများဖြစ်တယ်။အဲဒီဖြစ်တဲ့ယောဂါမန္တန်မှာချင်းဒီနဲ့ချင်းမနဲ့နှကောင်ရှိရမှာချင်းမကြိုက်မှာပဲယောဂါဖြစ်တယ်ချင်းဒီကြိုက်ရင်ယောဂါမဖြစ်ဘူး။တို့အထီးကြီးအန္တရာယ်ကင်းကျန်ပါပြီခုံကြီးကွာ။အလုံးကြီးတွေကဒကာတော်များယောဂါမန္တန်ချင်းဒီကြိုက်တယ်လားချင်းမကြိုက်တယ်လား။ချင်းမကြိုက်ပါဘူး။ဘယ်တော့မှလည်းကောင်းချီးမပေးဘူး။ဒါမစကြတာရုပ်နေတာအတင်းအတုတ်တော့သူတို့ကြိုက်တော့ဟိုတယ်ပေါ်လိုက်တော့ပြီးတော့မလေးဝင်လူယူပါဖြစ်တဲ့ငါဖြစ်တဲ့ရောက်ပြောတာသူတို့ကမားနေချင်ပါလေအာနာတို့ကပြောပဲနေတာစကြရတဲ့ကားပါမြာမကောင်းတာမှန်သမျှမလုပ်ကြနဲ့ဟေးဆိုတရားထိုင်နေတော့သူ့မဟုတ်စားချက်တွေတော့ဂျုံနှစ်ခုကချင်းလေးကြိုက်တော့ဩချင်းလေးချင်းရဲ့အသက်မနည်းရလေငါရိုက်တက်လဲသိမှာပါပဲလေငါမတက်လဲသူ့ဘာသာဆိုငါရဲ့ညာသိမဲ့မတားလေးပါဘယ်လောက်ပဲကြာပါလဲမရိုက်ပါငါမရိုက်လဲသူ့ဘာသာဆိုသိမဲ့မတားလေးပါဩသူ့မှာသူ့ခင်ဗျာလဲစားဖို့နဲ့ရေချဲပါရေရှာပါလို့ဒီမှာဘောခေကြီးကမကောင်းတော့ခြေနဲ့အစားရှာတာဒီမှာအဲ့တော့ငါရဲ့သွေးလေးတောက်ပြီးတော့သူလည်းတနည်းတည်းရဲ့တမနဲ့ကျမ်းပါပါစေလေခြေလေးကျမ်းပါပါစေချမ်းသာပါစေမလေးအသက်၅ရက်နဲ့မကရှိပါသေးတော့လို့ရှင်လေးကိုမြစ်တာပို့တာများလားရက်ချော်ရအောင်တွေ့ရတော့ဝက်သားကြငါအတိုင်းပဲဟိအေးဝေးဒီတကောင်းမကောင်းမပါဘူးဆရာတော်ဗျာဆရာမြတ်စွာဘုရားကဘယ်လိုမှလည်းပြန်ဆိုရမကောင်းနာမန္တမြတ်မကောင်းနာမန္တမြတ်မလုံးကြနဲ့မလုံးကြနဲ့ပြန်ဆိုမကောင်းနာမန္တမြတ်မကောင်းနာမန္တမြတ်မလုံးကြနဲ့တော့ကြောင်မကောင်းနာမန္တမြတ်မပြောရတဲ့ပြီးတော့မကောင်းတာမန္တမြတ်မတွေ့ရတဲ့အဲ့ဒီမြတ်စွာဘုရားကမကောင်းတာမန္တမြတ်ကာယကံဝစီကံမနောကံနေတဲ့သင်တို့မလုပ်ကြတဲ့ဟေးလို့တတန်းရှည်တဲ့ဘုရားပဲဖြစ်ဖြစ်တတန်းတို့တဲ့ဘုရားပဲဖြစ်ဖြစ်ဘုရားတိုင်းဘုရားတိုင်းကဟောတော်မူပါသတည်းအားလုံးရေကြီးတဲ့ငကားရမမြာဘာတိုင်းဘာတိုင်းကဟောတယ်ဘုရားတိုင်းဖရားတိုင်းကဟောတယ်ဆိုတဲ့ကဒါအရေးမကြီးလို့လားအရေးကြီးလို့လားအရေးကြီးလို့ပါဗျာနမနိဟဲ့နမနိဟောရအင်းငါငုတ်တို့တာပြင်ပေါ်ပြန်တော်မူခြင်းနဲ့ဆိုတာကလားနေကောင်းနာမန္တမြတ်လုံးပြည့်အောင်လုံးကြလုံးဝဟာဘာလို့ကောင်းနာမန္တမြတ်လုံးပြည့်အောင်လုံးကြအင်းသမိစရေပစားရုပ်ကြီးရတယ်ခါတယ်ရှင်ရည်စရကရမမြာကောင်းနာမန္တမြတ်ပြည့်စုံဖို့မို့ကြည့်ကောင်းနာမန္တမြတ်ကောင်းနာမန္တမြတ်လုံးဖြစ်အောင်လုံးကြလုံးဖြစ်အောင်လုံးကြဆိုကောင်းနာမန္တမြတ်ကောင်းနာမန္တမြတ်လုံးဖြစ်အောင်လုံးကြနောက်တစ်ခါကောင်းနာမန္တမြတ်လုံးဖြစ်အောင်လုံးကြနောက်တစ်ခါကောင်းနာမန္တမြတ်လုံးဖြစ်အောင်လုံးကြဘုရားသွန်းတော်ကဲ့ရင်မကောင်းလားကောင်းလားကောင်းပါရဲ့ဗျာတောက်တော်ရင်ကဲ့ရင်မကောင်းလားကောင်းလားစီမီလေးတတိုင်ပန်းကလေးတခိုင်ကဲ့ရင်မကောင်းလားကောင်းလားမှန်ပါရဲ့ဗျာဘာမှမပြောဘုရားကဲ့လားမှန်ပါရဲ့ဗျာကဲ့ပါတယ်ဘုရားသုံးနှစ်မှာတခါမင်းတို့ကတည့်ယုံတာမဟုတ်ဘူးသားတို့ရေသားတို့ရေသားတို့ရေဟဲ့နင်တို့သားတွေပေါ့ဘူးလားဟာအချောက်ပါကြီးတို့ရေကဲ့သားတို့ခေါ်တာမထူးမင်းမိန်သားခေါ်ထူးမှာမဟုတ်ဘူးမင်းတို့အချောက်ပါကြီးလားကဲ့ဘီယာနားလည်းမနေတော့ငါရှိပါလားချာတာမှမသိတာတို့ရေတာတို့ရေတာတို့ရေမမေအခုကြပါကိုကိုယောက်ျားလည်းမပြောလားငုံကြည့်နေရတယ်လားဘီယာချောက်ပါရင်ငါရှိလားချာတာမှမသိမြေတုံးနေ
တာရွေတာရွေဘုရားဘုရားဆုံးတော့ကဖူလားကဖူပါရဲ့ဗျာဘယ်တုံးကကဖူတယ်တာရွေတာရွေတာရွေဘုရားဘယ်တုံးကကဖူတယ်ဘယ်ဘုန်းကြီးကြောက်ပါတာရွေဘုရားမှတ်တော့မမှတ်နေတော့နင်တို့နေရခြင်းမစားဘူးလားတို့ရှိကဖိုးတွေဖားတွေကဓမင်းဘမော့ကြီးဓမင်းပကံလေးတွေမှာပထမဆုံးကဓမင်းလုံးတလုံးတစ်စုံကိုအငမ်းမရအငတ်ကြီးရှိဘဝကပိတ်တာဘဝကလာတဲ့အငတ်ကြီးလိုဟောမဖြစ်တဖြစ်ပယင်းမယင်းစီးပြီးတော့မစားနဲ့တဲ့ပထမဆုံးကဓမင်းလုံးကိုလောက်စလုံးလောက်ဓမင်းလေးလောက်စလုံးကမြင်ဘူးလားငုံးလို့ပြောရတာမင်းတို့ဘာဥရမြင်မှုမှမသိဘူးခါလောက်စလုံးကမြင်ဘူးလားငုံးဘောမြင်ဘူးလားအဲ့တော့တော့တော့အလုံးလေးတစ်ပင်းလေးလုံးပြီးတော့ပတ်စကလုံးတစ်လုံးရုပ်ဗုဒ္ဓံတရဏံကိသာမိဘယ်လိုရောမလဲဗုဒ္ဓံတရဏံကိသာမိအဲ့ဒီမင်းတွေကတော့မကြည့်ဖုံးဖုံးကြည့်ခေါင်းလေးကိုတင်လို့တင်ဒီခေါင်းမတင်ရမှာမဟုတ်နော်နခုနားလေးကက်တာပြတာနော်ဒီလိုကြီးကသွားကက်ပြီးတော့တခုပါကက်ပလာတယ်ဟိုကလပါကြီးလိုဖြစ်သွားအောင်ဒီလိုလေးတင်ပြီးတော့မှစာဒုတိယတစ်လုံးစလုံးပဲဒီကြီးတယ်မဟုတ်နော်ရှင်းပညာရှိပေါင်းသူတော်ကောင်းတွေကအဲ့ဒါတကယ်အစီမံချွေးရင်ရောဂိုင်းနေတော့အထက်လန်းစရာတွေမနှောမေးရိဂိုင်းတော့ပုံကောင်းတယ်ဘာမှနေတော့ဒုတိယဓမင်းတစ်လုံးဓမင်းတော်လေးတစ်လုံးလုံးပဲဘာရုပ်မဲဒီတော့ဒီတော့ဘုရားတရားကိစ္စမျိုးရပါရပါဘုရားသူကြားလာကြောက်အောင်ရရရပါဘုရားမြတ်ရွေတိကြောက်ပိရဲ့ဓမ္မစကူလေးပါလိပြတ်တဲ့ဦးလေမြေတုံးလေးဧရဒံဒုတိယတစ်လုံးကဘာလဲဓမ္မတရဏကိစ္စမျိုးလို့ဆိုကောင်းလေးတောင်းလေးခဲသာဘယ်လိုမှပါလေသာသာဘုရားကိုကက်လူပါ ਈ ဒါလေးကစာရည်ရမဟုတ်ဘူးအဲ့လိုစားလို့ရှိရင်တဲ့သုံးတယ်ကဝေတယ်ပယောဂတယ်အထက်လန်းဇာတိအောက်လန်းဇာတိကကိုယ်ကိုမလုံးမုံထားတဲ့အတွက်ကြောင့်မလို့အပင်တော့သွင်းလို့မရဘူးတဲ့အစိတ်တော့ခတ်လို့မရဘူးတဲ့ယုံလားတရားစီတရားစီသံဃာစီမလီမယုံမရှိနဲ့မယုံမရှိနဲ့ဒေါရီလာကဘုရားကိုသုံးတော်ကတ်တယ်ဆိုတာကအစစအရာရာပြည့်စုံမှကတ်လို့ရတာမှမဟုတ်တာကဲရှိပါသေးတော့ဘုရားသုံးတော်ကတ်တာကောင်းတယ်တောက်တော်ရေးတခွက်ကတ်တာကောင်းတယ်ကောင်းမှလို့မသိဘူးလားသိလားသိပါပါဘုရားလှုပ်ဖြစ်ဖို့ရည်တည်တယ်ပန်းကတ်ရင်ကောင်းမှသိတာပဲစီမီအလင်းအောင်လို့လို့ရှိရင်ဖြစ်လျာဘဝစတိုင်းမှာပကတိမျက်လုံးတွေကောင်းတယ်ညံမျက်လုံးတွေကောင်းတယ်ညံကောင်းရင်စီမီလင်းအောင်လို့ညံကောင်းအောင်ဆိုပြီးတော့သံဃာသားတွေပြရတော့မှာဂရင်ကောင်းရင်လေဖျောက်တိုင်းတို့ပြီးအဲ့လိုဦးလုံးကြီးလောက်လို့သေးကုန်ဒီလိုပြောရတယ်မဟုတ်ရွှေညံတော်စူးရောက်ဆိုပြီးတော့တော့မဟုတ်တယ်ညသွားပြီးတော့စူးပြီးတော့ရောက်နေဒုက္ခရောက်ပဲဖယားလူအလင်းရောင်ကြီးပြီးတာပဲနေပါခရောက်နိုင်လောက်ကမပြောဘူးတော့အလင်းရောင်အလင်းရောင်ကာရမဗျာဗျာမကောင်းလားကောင်းလားကောင်းပါပြီဗျာတောက်တော်ရေချမ်းစီမီမန်းလေးတွေကိုလူရန်ဇက္ကဒါနပါရမီနောက်တစ်စင်းတို့ငါးပါးသီလလုံအောင်ဆောင်နောက်တစ်စင်းတို့ဘာမှမလုပ်နိုင်ရင်တပည့်တော်တို့ကကျောင်းသားတွေရှိသေးတယ်ကျောင်းသူတွေရှိသေးတယ်ဘုရားခလေးတွေမလုပ်နိုင်ဘူးဘုရားဆိုသာရသမီးတို့အားလုံးဒဂရမတွေရောအကုန်လုံးဆယ်သိန်းလူနိုင်ရင်ကောင်းတယ်သိန်းတရာလူနိုင်ရင်ကောင်းတယ်သိန်းတစ်ထောင်လူနိုင်ရင်ကောင်းတယ်သိန်းတစ်သောင်းလူနိုင်ရင်ကောင်းတယ်1ဘီလီယံလူနိုင်ရင်ကောင်းတယ်10ဘီလီယံလူနိုင်ရင်ကောင်းတယ်ဘာမှမလူနိုင်ရင်တော့မှမင်းတို့တွေကုသိုလ်ကောင်းမှုရခြင်းရင်ပါဇက်ကဖယားကုံတော်လေးရွတ်နေတဲ့အများကြီးမရွတ်နဲ့တစ်လုံးလေးရွတ်အရဟံအရဟံအရဟံဆိုတဲ့တိတိပိတော်ရရလားဟုတ်ပါရဲ့ဟုတ်လားကတော့ဒီရောက်တော့ဟဲ့ကတော့ဣတိပိတော်ရလာရသားပဲခေါင်းကြီးရလဲစိုးစမ်းတော့ဣတိပိတော်ဣတိပိတော်ဟဲ့ဆက်စုံလေးဣတိပိတော်ဣတိပိတော်ရှင်းပါမလားဟုတ်တော့ဣတိပိတော်ရလာဟုတ်ပါရဲ့ဗျာဘယ်တော့ငါရှိရောက်လို့ငါလက်ကျော်ရတာဟိုကောင်မတွေဟိုကြောင်နေမှာအဲ့တော့ဒါရီရောက်နေစလုံးညားနေတော့ကောင်မတွေတော့ကောင်းမရှိရဲ့နော်သိကုန်လားမသိတော့နော်ရှင်းလားအဟောမနကောင်းတော့ဒီဘမနကောင်းတော့မင်းညင်းညွတ်ထိုင်လို့မရဘူးလားဟင်
ဟုတ်တယ်အကြံရှိတယ်ခွဲထိုင်တာအကြံရှိလိမ့်မယ်ထင်ဟာတိရအဲ့လိုခွဲခွဲထိုင်ရင်အတန်းနဲ့မှဟိုလိုလိုပြောတယ်အကြံရှိလိမ့်မယ်ပြန်တော့မယ်မကောင်းနာမန္တမယမောင်နာမန္တမယမင်းရကလိုက်ဆောင်ကိုယ့်ကိုသိတာလေဒီကဘုန်းကြီးမဆောင်နဲ့လေကိုယ့်ကိုသိကိုယ့်ကိုဆုံးမောင်းမလို့မကောင်းနာမန္တမယမနိကောင်းနာမန္တမယလုံးပြအောင်လုံးကြနေအဲ့စကားလုံးလေးနဲ့တော့လုံးပြအောင်လုံးကြဆိုတဲ့စကားလုံးကိုသားတို့မိတို့ဒကာရမတွေကိုသင်ပေးရှင်ကောင်းမန်းတော့သိတယ်သူတော်ကောင်းတို့လုံးပြဖို့အရေးကြီးတယ်ဘာဖြစ်ဖို့အရေးကြီးတယ်လုံးပြအရေးကြီးပါရဟံအရဟံအရဟံဂုံတော်ပရိနိသေရင်သိကောင်းတယ်တော့တပြီးတော့တရားကျင့်နိုင်လားကျင့်နိုင်ပါဘူးဗျာတော်တော်ကိုနေနေသွားဗျာညမိတ်ခွေးတော်မနေနေပါခုတော့မြတ်တော်ဆေးလာပါပြီကိုရောရောက်လို့လားခေါင်းလားခေါက်မှာဆိုလို့လားကြောက်လို့ပြူးထားရတာပါတဲ့ရင်ရင်မှာရှင်းတော်တဲ့ရှင်းတော်ရှိကြားဘူးလားဟုတ်ပါဗျာဟွန်းမင်းတို့တော်သားလည်းမဟုတ်မြူသားလည်းမဟုတ်ဘုသူရှင်းလည်းမရဘူးရှင်းလည်းမရဘူးတဲ့ရင်ရင်မှာဝါရပြောင်းမှာမရောက်နိုင်တော့လည်းပဲစိတ်ငြိမ်ရာကိုမဆုံးလို့လုံးမရရမယ်ဘာဝနာရည်သာမနည်းသာညွတ်မှလေထိုင်နေရင်လေထနေရင်လေလမ်းလျှောက်ရင်လေအရဟံကုန်တည်နိုင်တယ်ရည်သာသွားမှတရားထုတ်လို့ရတယ်မထင်နဲ့ဖျားတတ်မှငါမွေးနေဟေးရှင်ဘုံဖျားတောက်တော့မှငါတရားအထုတ်လို့ရတယ်မထင်နဲ့ကိုအိမ်ကိုနေရကိုအိမ်ရပေါ်လေးမှာကိုစားရတဲ့နေရာလေးမှာသပွဲကုန်လေးမှာလေအားနေတဲ့ချိန်မှာအပြင်းပြင်း၎င်းနေ၎င်းပါဇက်ကပေါက်လို့ပေးစားတယ်ပြောနေမယ်စားအရဟံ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 အဓိပ္ပာယ်မသိနေပါစေအဓိပ္ပာယ်မသိခဲ့ရဆိုရင်တော့ဆိုပါတော့ဥပမာပမောလို့ဟိုတားလို့သူမျိုးဟောပဲအယူကလားပုပ်ပလင်းလားဖွင့်ထားမှမသိဒါပါလေးလည်းသိလားပလင်းလေးရုပ်ပဲကြည့်တော့ပလင်းလေးထူးလာတာဟဲ့ကြည့်တော့ဟဲ့ပလင်းလေးတော့အပလင်းဟုတ်ပါပလင်းလေးဖုံးလေးနဲ့တော့အရင်လေးတော့ပါလိုက်သည်ပလင်းနဲ့တိုက်ပလင်းလေးလို့ပြောသေးချင်တယ်မပလင်းလေးတော့ကလည်းသိရမို့ပလင်းလေးဘယ်ကမှအေကာကျူသားကျင်လာတွေ့တယ်မသိဘူးဒီတဲ့ငါဆုံးမတရား၃ပါးပြောဖို့တော့ဝေးသေးတယ်မြတ်စွာဘုရား၃ပါးနဲ့တော့မနဲ့ငါမိုးလင်းမလားမသိဘူးအာယုစသမှုကပြန်မလားမသိဘူးဒါပလင်းနဲ့တိုက်ပလင်းလေးဒါပါလေးလဲဟေးပြန်လိုက်ပလင်းလေးကိုတောက်လို့ရှိရင်အားရှိတယ်တဲ့မောတာတွေကြောက်တယ်တဲ့နှလုံးအားနေတာကောင်းတယ်လို့ဒီထဲမှာပရိုတင်းကဘယ်လောက်ဗိုက်တာမင် A ကဘယ်လောက်ဗိုက်တာမင် C ကဘယ်လောက်ဗိုက်တာမင် E ကဘယ်လောက်ကယ်လ်ဆီယမ်ကဘယ်လောက်ပါတယ်လို့ဘယ်သူမှမသိဘူးဒါပေမဲ့တောက်လိုက်ရင်တော့ကောင်းအားရှိမှာမရှိဘူးလားရှိပါရဲ့သမင်းသမင်းတစ်လုံးကိုစားလိုက်တဲ့ထဲမှာနေမှာပရိုတင်းကဘယ်လောက်ကယ်လ်ဆီယမ်ကဘယ်လောက်ဂလူကိုစ်ဓာတ်ကဘယ်လောက်ဆိုဒီယမ်စိုက်ကဘယ်လောက်အစားရှိတဲ့ပြင်ဓာတ်တွေပါတာမသိတော့လည်းပဲတည်တည်ချာချာမသိတော့လည်းပဲသမင်းစားလိုက်ရင်တော့အားဖြစ်မှာမသိရလားသိကြလားမသိပါဘူးအဲ့လိုပဲအဲ့ဒီလိုပဲအရဟံဆိုတဲ့ကောင်တော့အရဟံကိလေသာမန္တမြကိစ္စကွာရောမြတ်စွာဘုရားအရဟံလူနဲ့မြမတတဝါလုံးတို့ဤဘုသောသူကိုခံယူတော်မူတိုင်းပါပေထသောမြတ်စွာဘုရားအရဟံစိတ်ခွေရာရဲ့၌တော်မှမကောင်းမှုအကုသိုလ်ကိုပြုတော်မမူသောမြတ်စွာဘုရားမြတ်စွာဘုရားမြတ်စွာဘုရားမြတ်လစွာသောဘုရားလို့အရှိကြီးမသိရင်တော့မှပဲမင်းတို့ကအရဟံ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 အဲ့လောက်ရွှေ့ရင်တော့ကုသိုလ်ရပြီဟုတ်လားဘယ်လိုကြည့်ရမလဲငရမမများလကားနေတော့လကားသာရသမီးတို့ကငယ်သေးသူပါဘုရားကြီးလာရင်အကြီးအကျယ်လူမာလူမာလားလူမာပါဘုရားတို့ရတဲ့ခမကြီးတယောက်ရှိတယ်ဖမွေကြီးတော်ကြီးတယောက်ရှိဖမွေကြီးတော်ကြီးတယောက်ကဖမွေရဲ့ဖမွေကဖုန်းကြီးလို့တပည့်တော်ဆူတောင်းပေးစမ်းပါဒီမကြီးကဆူတောင်းပေးရမှာလေအခေကသိန်းတစ်ထောင်အများဆုံးသိန်းတစ်ထောင်လို့ပေါ့ဆူဆောင်နေတယ်မှာဒီမ ాయి သိန်းတစ်ထောင်ပေါ့ရင်ဘာလုပ်လို့လဲရှင်မယားကိုဆုတ်ကတ်ချင်လို့
အဲ့တော့ကျေးဇူးတင်ရတာပါဗျာဘုရားဟိုဆုံးကပ်ဆုံးလေးတနက်ကဘုန်းကြီးလေးတပါးကိုတပင်းလေးတနက်ကျိုးလေသိတထောင်ပုတ်စီရလို့လို့လားမှန်ပါဗျာအလကသနာတရားမွေးတဲ့ကောင်ပါကြီးမျိုးကောင်မျိုးကောင်ကြီးငါကြီးတော်ကြီးခုရီလည်းမတည်ဘူး69နှစ်ရှိပြီးရောပါဒီလည်းပဲတင်းပြောလို့ကောင်းတော့အရင်တင်းပြောတာပဲဘယ်သူနဲ့မှလည်းမတည်ဘူးတရွာလုံးဒီဘက်ရွာထိတ်ကနေဟိုဘက်ရွာဆုံးလိုက်ဒီဟိုဘက်ရွာဆုံးလိုက်ကနေဒီဘက်ရွာတည်းတန်းစီတော့တအိမ်မကြံအတင်းပြောတယ်သူအတင်းမပြောတာတယောက်ပဲရှိတယ်အဲ့ဒါသူ့ကိုယ်သူသူ့ကိုယ်သူကြဘာမှဒီမှာရောမျိုးပကောင်းမျိုးပကောင်းခုလည်းတိုက်88နှစ်ရှိမသေးသေးဘာနေလဲဒရေသာဖတ်နေတာမသေးသေးဘူးအဲ့ဒါမှမရမကောင်းတာမှန်တယ်များမလုံးကြတာမလုံးကြသလိုကောင်းတာမှန်တယ်လည်းလုံးကြည့်အောင်လုံးဖို့မလုံးဘူးလားလို့လားမှန်ပါဗျာဒါတော့သမီးတို့ညီလေးတို့ညီမလေးတို့လူငယ်လူရွယ်တို့ကစတဲ့ကြီးဒကာကြီးတို့ဒကာမကြီးတို့သေချာမှတ်တာပါတို့တွေကမကောင်းတာကိုရှောင်နေယုံတဲ့သူတော်ကောင်းကြီးဖြစ်မသွားဘူးမကောင်းတာကိုရှောင်နေယုံတဲ့သူတော်ကောင်းကြီးဖြစ်မသွားဘူးကောင်းတာလေးတွေလည်းလုတ်ခဲ့ပြီးဖို့လိုအပ်တယ်ဟုတ်လားမှန်ပါဗျာဘုရားဆုံးတော်ကတည်းကကောင်းတာသိတယ်သိပဲသိရမလို့ဘူးလေဟုတ်လားတော်တော်ရရန်ဇိမံကတ္တာကောင်းတယ်ကောင်းမှန်းသိတယ်မလို့ဘူးလေကောင်းတော်ပရိသေစိတ်တာကောင်းတယ်ကောင်းမှန်းသိတယ်ပရိမစိတ်ကူလေးချေချေတန်ငါရမမမြာပရိသေပါလေစိတ်တာစိတ်ပါဘုရားဒီတော့မင်းတို့ပရိသေတွေပြောပရိယောရှိတူလားရှိပါဘုရားမရှိရွှေကောင်ဘုရားပေါ်တက်ခိုးပေါ့သူများလေးချိတ်တာရှိတယ်လေအဲ့ဒါလေးဒီစိတ်တွေလိုပါလို့ပြီးတော့အိတ်ချက်ထင်လာပေါ့ထုံးစံတိုင်းပေါ့ကွာလုတ်တူချာတိုင်းပေါ့ဘယ်မှာကြီးတော့ပြိပိုင်ရှိရလားဟုတ်တော့လားဘာပြိလဲကိုလုံးပြိဖန်စီလက်ကောက်ကြတော့ရှိတယ်ပြိကြတော့မရှိဘယ်တော့ရိုက်ချင်နေရကောင်းတယ်မြို့ထဲမှာဘုံဘုံရဲ့ရဟန်းမကြီးတယောက်ရှိငါဘုံဘုံရဟန်းမကြီးလည်းများလိုက်တာပြီးမပြီးနိုင်လို့မပြောနဲ့ငါရဟန်းကရဟန်းမဆုတော့အယောက်180ရှိတယ်ဘုံဘုံအသက်23နှစ်လောက်မှရဟန်းကရဟန်းမယောက်180နောက်ပိုင်းဟာတွေကမမတ်တော့ဘူးဘာကြောင့်လဲဆိုတော့အရင်မိုင်း180တော့ခုသိကုန်လို့မရှိတော့ဘူးအကြောင်းတော့ငါဝါဆိုတင်ကလာမကတော့ဧကတာသိကုန်ထင်တာပါပဲ။ဆိုးတယ်လားပကက်လာပကက်ကြတော့ဆိုးနေလားမပေါ်တော့အဲ့ဒါသိကုန်မနေပါဘော့။ငါကလိုက်လို့နေတာကြားရင်ကြားတော့မှကြားရင်ကြားပါစေသိကုန်နေတော့။ချေချေရီစံကားလာပါမင်းဟာ။ဒီထဲမှာငါရဟန်းကမာကြီးတယောက်ရှိတယ်။သူကတယ်လီဗီရှင်းကြည့်ပြီးဗိုလ်ချုပ်ခင်ညွန်နဲ့တက်တော့။ပိုက်ဆံတသိန်းလူတွေလူတွေကိုရွှေတကောင်ဘုရားဘတ်ဆောင်စီမံကိန်းစုလေဘုရားဘတ်ဆောင်စီမံကိန်းမှာတသိန်းလူတော်ကိုပေးရတော့ဗိုလ်ချုပ်ကြီးခင်ညွန်ကလက်နဲ့ကရလူခံရရဘိုလ်ချုပ်ကြီးခင်ညွန့်နဲ့လက်ဆွဲနှုတ်ဆက်ချင်တာနဲ့ပဲလူတော်များများငဘောတွေကအဲ့တော့တွားပြီးတော့လူရလူရတော့ဒီကမကြီးရဲ့တယ်လီဗီရှင်းကြီးပြီးဘုံဘုံတားလိလို့ချင်တယ်သူကမောင်ကစင်းလို့ခေါ်တယ်မောင်ကစင်းနဲ့ကြည်စမ်းအဲ့ဒီလူတွေလေဘိုလ်ချုပ်ခင်ညွန့်နဲ့လက်ဆွဲပြီးနှုတ်ဆက်ချင်လို့တွားလူနေတာတဲ့တကယ်သရတရားရှိလို့လူတာမဟုတ်တဲ့ဒီမကြီးမောင်ကစင်းလေကြည့်ပြီးတော့လေအဲ့လိုမျိုးဘယ်တော့မှတွားမလို့အဲ့လိုမျိုးလူမကုသိုလ်ရလာမှမဟုတ်တာလေတပည့်တော်လေးတဲ့တစ်သက်လုံးဘသူပေါ်မှာမှဘယ်တော့မှဘယ်တော့မှမကောင်းတာမလုပ်ခဲ့ဘူးအဲ့တော့ယေရုရှလင်ဒကာရမမြာဘသူပေါ်မှာမှမကောင်းတာဟုတ်တယ်မှန်တယ်ဘုံဘုံရမ်းမကြီးကစိတ်ကောင်းရှိတယ်သူတော်ကောင်းမကောင်းတာမှန်တယ်မြတ်တစ်သက်လုံးဘသူပေါ်မှာမလုပ်ခဲ့ဘူးမှတ်ချက်ကောင်းတာလည်းမလုပ်ခဲ့ဘူးဒကာရမမြာမကောင်းတာမလုံယုံနဲ့ပြီးလားပြီးပါဘူးဗျာကောင်းတာလေးလေလုံဖြစ်အောင်လုပ်ခဲ့ဖို့သားသမီးတို့ညီလေးတို့ညီမတို့ဒကာဒမတို့ပြေချစိတ်ချပါတို့တွေကမကောင်းတာမှန်တယ်ငါးပါးသီလလေးလုံနေယုံနဲ့သူတော်ကောင်းမဖြစ်ဘူးကောင်းတာလေးလေလုပ်ခဲ့ဖို့လိုသေးတယ်ဟုတ်လားပါဘူးဗျာဒါဆိုရင်မကောင်းတာမှန်တယ်ကောင်းတာမှန်တယ်လုံရနဲ့လုံရနဲ့ကောင်းတာမှန်တယ်လုံးဖြစ်အောင်လုံးကြလုံးဖြစ်အောင်လုံးကြမိမိရဲ့စိတ်ကိုမိမိရဲ့စိတ်ကိုချူစင်အောင်ထားချူစင်အောင်ထားနမနဲ့ကောင်းတာမှန်တယ်များလုံးဖြစ်အောင်လုံးကြဆိုတဲ့နေမှာတနေ့တိုင်းတချို့ပါလေဖေးတဲ့တို့ကစိတ်ပါမလုပ်တာစိတ်ပါမလုပ်တာသူများတွေလို့အတန်ကောင်းဖြစ်ပြီးတော့ဟန်ပြလုံးတတ်တာမဟုတ်ဘူးဟေးချီးရတဲ့ညီမများစိတ်ပါမလာလုံးရင်ဒီဘယ်တော့မှမပါအရမမြာငါလည်းစိတ်ပါလို့နင်တို့တရားဟောနေတယ်မထင်နဲ့ငါလည်းအိတ်ရှိနေတာကြားတယ်
ရတယ်မညာမထားသူတော်ကောင်းတို့ကိုယ်တော်ကောင်းမှုဆိုရင်လူဟာတော်တော်နဲ့စိတ်မပါဘူးဒါတော့စာချက်မဟိစာချက်မဟိဆိုစိတ်ပါလားမပါပါဘူးဟေ့ချောင်းမှာကန်တန်ကြီးသွားအောင်ဟေ့ချောင်းဘယ်ဘရော်လေဘရော်လေငါတို့ကြီးလို့ရောင်းနေထွက်အပြောပါဆိုရင်တို့တွေကမကောင်းတာလုံးဝတော့မယ်ဆိုရင်လူရစိတ်ကြီးတက်ကြွယော်လာပြီးတော့ကောင်းတာလုံးဝမယ်ဆိုရင်ငါတို့ကဘာလို့လဲပြောလို့မရအောင်ခေါင်းတော့တော့မှာဘိုးတော်ရုပ်ကြီးကဘိုးတော်ရုပ်ကြီးမြဲအဲ့တော့တို့တွေကတခါတလေကုသိုလ်ကောင်းမှုဆိုရင်ဖယားရှိခိုးတယ်တရားထိုင်တယ်ငါးပါးသီလရှင်းပါးသီလကိုးပါးသီလစောက်တယ်ကုသိုလ်ကောင်းမှုလုပ်တယ်ပရဟိတလုပ်တယ်ဆိုရင်အာလောသောသာရသမီးတို့ညီလေးတို့ညီမလေးတို့လူငယ်လူရွယ်များကစတင်ပြီးတော့အာလောသောသူတော်ကောင်းတို့မှတ်ပါမကောင်းတာမှန်သမျှလုပ်ဖြစ်အောင်လုပ်တဲ့အခါမှာလုပ်ဖြစ်အောင်ခါတဲ့ဇုတ်မိတ်ပြီးတော့ပေတီပြီးတော့လုပ်ရတယ်တို့တွေသာသမီးတို့အာလောစာချက်ကြတယ်ချက်တယ်ချက်ချင်လို့လည်းချက်တာပါတယ်တခါတလေမချက်ချင်မင်းနဲ့လေစာချက်ချင်ရောက်လို့ကြက်ချက်ချင်လို့ပဲကြက်ကြက်မချက်ချင်လို့ပဲကြက်ကြက်စာချက်လိုက်ရင်တော့တေချာပေါင်းစာမရဘူးလားရပါဘူးခမောကစာတင်တဲ့ဘဝမှာနှစ်ပေါင်း40လောက်ပြီလာခဲ့တဲ့လူတယောက်ပါဟုတ်ပြီဒေါက်တာကထမင်းစားတယ်စားချင်လို့ပဲစားစားမစားချင်ဘဲနဲ့ပဲစိတ်မပါလက်မပါနဲ့ပဲစားစားဘာကြောင့်ပဲစားစားထမင်းစားလိုက်ရင်အားရှိတာတော့အမှန်ပဲဟုတ်လားဟုတ်ပါရဲ့အဲ့ဒီလိုပဲကုသိုလ်ကောင်းမှုဆိုတာလည်းပဲစိတ်ပါလို့ပဲလှုပ်လို့မပါဘဲနဲ့ပဲလှုပ်လို့လှုပ်ချင်းချင်းမလှုပ်ချင်းချင်းမလှုပ်ချင်းချင်းလှုပ်ချင်းချင်းလှုပ်ချင်းချင်းလှုပ်လှုပ်လိုက်ရင်တော့ကုသိုလ်ကောင်းမှုဆိုတာလုပ်ပြီးရင်ကုသိုလ်ကောင်းမှုမရအောင်လိုက်ရတာဆရာပါအဲ့ဒါလေးကိုမမိနဲ့တို့တွေရဲ့ဘဝကဒီတဘဝလည်းပြီးတော့မှတန်တရာဆိုတာအရှိမအရှိကြီးသွားရအောင်ပဲဆိုတာကိုမမိနဲ့ဒါကြောင့်မလို့စိတ်ပါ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 ဇုတ်မိတ်ပြီးတော့အန်ကျိတ်ပြီးတော့ပေတီပြီးတော့လုပ်ရမယ်ဆိုတာမမိပါဘူးနမတောမိမိရဲ့စိတ်ကိုချူစင်အောင်ထားယောမိမိရဲ့စိတ်ကိုချူစင်အောင်ထားဘုရားရေဇန်ဒကာရမမြာမိမိရဲ့စိတ်ကိုဘယ်လိုထားမလဲချူစင်အောင်ပါဘုရားချူစင်အောင်ဘာလို့ထားခိုင်းနေသီးလားညပနေလို့အလုံးကြီးရေဇန်ဘုံဘုံကြီးခါလေးတွေမဲ့ခေါင်းလေးတွေမဲ့ဘုံဘုံမျက်နှာကြည့်တယ်ရေဇန်ဒကာရမမြာဘုရားတို့တွေရဲ့စိတ်တွေဟာတန်ရှင်းရတာများလားညပတ်တာများအဲ့တွေ့ရခွာတာပါလေလူစုပ်ပဲ့လေးတို့ရေအဲ့တော့စိတ်ပုတ်တွေစိတ်ယုတ်တွေတို့တို့တွေကစိတ်ကိုဒီအတိုင်းပဲသူ့အလိုလိုပြစ်ထားလိုက်မယ်ဆိုရင်စိတ်ကစိတ်ပုတ်တွေစိတ်ယုတ်တွေစိတ်ညစ်တွေများတယ်ဟုတ်လားအကြောင်းလို့အတတ်နိုင်ဆုံးတို့တို့တွေကပါဠိလိုယောဂိတော်မနတိကာရနဲ့တနည်းအတတ်နိုင်ဆုံးသတိတရားလေးတွေနဲ့ပညာတရားလေးတွေတို့တွေကစိတ်ကိုစင်ကြယ်တန်ရှင်းအပြည့်ကင်းအောင်တို့တို့တွေတတ်နိုင်ဆုံးနေသင်းထန်းနည်းလေးတွေနဲ့နေရတယ်ခါတော့ဒါတွေချက်တဝင်ပြောလို့ရှိရင်ဟိုရှေ့ခေတ်ကလည်းပြောရင်စီ60ဆယ်ဝေသာလောက်ဖြစ်သွားလဲဘယ်လိုထားမလဲဆိုရင်စိတ်ရဲ့ lifestyle ကိုဘယ်စီအောင်လုပ်နေမလဲဆိုရင်ဘဝနေနည်းနေဟန်တွေပြောရင်ချက်သွားလိုက်အဲ့တော့ခြေချုပ်ကောင်းစင်လေးတစ်ခုကိုမှတ်ထားပါမကောင်းတာမှန်သမျှမလုပ်ကြနဲ့ကောင်းတာမှန်သမျှလုပ်ကြလုပ်ကြအောင်လုပ်ကြမိမိရဲ့စိတ်ကိုဘုရားကအတတ်နိုင်ဆုံးဆိုတဲ့သကလုံးလေးတစ်လုံးထည့်ပေးမယ်မကောင်းတာမှန်သမျှအတတ်နိုင်ဆုံးမလုပ်ကြနဲ့သာသမီမလုံးဖက်တည်လို့ရမလုံးချင်းကောင်ရိုက်တတ်မယ်ကိုမတက်ဖက်တည်လို့ရမတက်ကျွန်တော်လေးပြလိုက်တယ်ပြီးတာလေအဓိကကိုပကိုက်ပြီးတာသူများသွားခိုင်းသူတော့ကောင်းစိတ်တက်ခေါ်တာပေါ့ငါလာဖက်ခိုက်ပြီးရမယ်ကွာမကောင်းလားမန္တမယာအတတ်နိုင်ဆုံးမလုံးကြနဲ့ကောင်းလားမန္တမယာအတတ်နိုင်ဆုံးပါလေလုံးကြည့်အောင်လုံးကြကို့မှာမုတ်ကလေးနှစ်ခုရှိရင်တစ်ခုခွဲကြည့်မှာပေါ့သားတော်ရကိုမခဲတဲ့နေတစ်ချောင်းရှိရင်တစ်ချောင်းသူများကိုခွဲပြီးမှာပေါ့သားတို့ရ။အဲကိုမမုတ်ကလေးနှစ်ချက်ရှိတစ်ချက်တော့သူများကိုခွဲပြီးတော့ပြီးနိုင်တဲ့စိတ်ကလေးဖြစ်အောင်မွေးပါ။ငါပဲစားပါစေ။သူတို့မှတ်ပါစေ။ငါညာပို့တဲ့ဓမေငါကြီးပဲစားပါစေ။သူညာပို့တဲ့ဓမေငါတော့ကတ်စားမခိုးစား။အဲ့တော့ဒုညတာကနံပါတ်3နံပါတ်3ပါလေ။မိမိရဲ့စိတ်ကိုသူကံတာမိမိရဲ့စိတ်ကိုရှိမှလည်းအတတ်နိုင်တယ်လို့ထင်တယ်။တကယ်ကတိုင်းအဲ့ဒါတကယ်ကဒီမကတိနဲ့ကွာတရားနဲ့ထိုင်တာ။အာရုံတော့မိမိရဲ့စိတ်ကိုအတတ်နိုင်ဆုံးသူကံတာအတတ်နိုင်လို့တို့တွေသူတော်ကောင်းတွေမဟုတ်တော့ယဟန္တာကြီးတွေမဟုတ်တော့ဘုရားပိစေကပုဒ်တာယဟန္တာကြီးတွေမဟုတ်ကြတဲ့အတွက်ကြောင့်တို့တွေအမြဲတမ်းကြီးတော့ဖြူစင်နေမှာပေါ့။ဒါပေမဲ့အချိန်တော်တော်များများမှာအတတ်နိုင်ဆုံးစိတ်ကလေးဖြူနေအောင်လို့စိတ်ကလေးတန့်နေအောင်စိတ်ကလေးညိုညိုချင်းချင်းနဲ့ဘဝမှာနေနေအောင်လို့
ကျူးစားတော်မူရပါဘုရား။သမိုင်းတော်တော်ေတံကေသောကုသောကင်ကုသောချင်း၍သရင်ထင်ရောဤတော်ပြောသည်ဗုဒ္ဓံကင်ကတိုက်တူပွင့်တော်မူရတဲ့သူသူတို့သားမြတ်ရတော်ဤသာသနေလိုရင်းနှုံးပြထုံးအရာဖြင့်သုံးရပါစေသုံးမတော်မူရဲ့သုံးချက်ဖြစ်ပါပေသတည်းအရာကဘုရားဆုံးမသုံးပါပါဘုံဘုံပြောပြကျင်တာကဘုံဘုံရဲ့အဆုံးမတရားသုံးပါပါဘုံဘုံရဲ့တရားဆုံးမတရားသုံးပါကိုဆိုပါမယ်ကဲအားလုံးလေးဆိုရကလေးတွေဆိုသလိုဆိုပါဒါတရားဆိုတာမမြောင်မဲ့တိုက်ဆိုရနံပါတ်1နံပါတ်1ရှက်စရာမဟုတ်ဘူးအာကုသုရ၅ပါးတိလမလွန်ကျူးသမျှကာလပတ်လုံးရှက်စရာမဟုတ်ဘူးဆိုတာကိုသင်တို့တိတိချာချာမှတ်ထားပါဆိုနံပါတ်1နံပါတ်1ကိုယ်ဘမောကြီးကိုကျမ်းမာအောင်နေပါကျမ်းမာအောင်နေပါနံပါတ်1နံပါတ်1စိတ်စိတ်ချမ်းသာအောင်နေပါချမ်းသာအောင်နေပါနံပါတ်3နံပါတ်4ကုသိုလ်ကုသိုလ်ညာများရအောင်နေပါညာများရအောင်နေပါရှင်းရှင်းလေးတော့ဆရာကြောင့်ကြောင့်ပြည့် definition လုပ်ပြန်ပါပြန်ဆိုမယ်1နံပါတ်1နံပါတ်1ကိုကျမ်းမာအောင်နေပါနံပါတ်1နံပါတ်1စိတ်ချမ်းသာအောင်နေပါချမ်းသာအောင်နေပါနံပါတ်3နံပါတ်3ကုသိုလ်ကုသိုလ်များများရအောင်နေပါများများရအောင်နေပါကိုနံပါတ်1နံပါတ်1ကိုချမ်းသာအောင်နေပါနံပါတ်1စိတ်ချမ်းသာအောင်နေပါနံပါတ်3ကုသိုလ်များများရအောင်နံပါတ်1ကဘာလဲပြေကိုချမ်းသာမဖက်ပါနော်ဘဝတစ်ခုလုံးသာလို့သာသမီတို့ငယ်ငယ်တို့ကမှတ်ထားဒကာကြီးအမိုင်းလို့မှတ်ထားအသက်လေး40တောင်ရောက်လာပြီဆိုရင်ကလေးကတော့ပြီးလို့မှာမဟုတ်ဘူးဒီမှာရှိနေကြတဲ့အသက်40တောင်50တောင်ကျော်လာတဲ့ဒကာကြီးတို့အမိုင်းကြီးကိုယ့်ဘဝကိုပြန်စဉ်းစားကြည့်ပါဒုမြန်မာနိုင်ငံကတည်တန်းတူတဲ့အတူဆုံးနိုင်ငံရောဂါပညာအထူးပြောဆုံးနိုင်ငံတွေမှာဒုနိုင်ငံပါတယ်ကဘာသင်းရဲသုံးနိုင်ငံရဲ့ဒီကနေ့ဒီမထွက်ရသေးဆိုတော့ခမကြီးကျော်သားတို့ဒီလက်ထက်မှာတော့ကဘာသင်းရဲသုံးနိုင်ငံစီးရင်ကနေထွက်ဖို့ကြိုးစားနေတာဒီနေ့နေ့တော့လုံးမြောက်နေပြီဆိုပါလေအဲ့တော့စီးရဲမွေးတည်တော့စွန့်ပြတ်နှုံချတော့နှုတ်ထုတ်ကုဆုလွန်တရားကျမ်းမာရေးစောင့်ရှောက်မှုအားနဲ့တို့နိုင်ငံမှာတက်40လောက်50လောက်ကျော်လာရင်ဒကာကြီးတို့ကခမကြီးတို့ရဲ့ဘဝအမျိုးသားတွေအမျိုးသမီးတွေမှာယောဂဝေဒနာအနည်းနဲ့အများဆုံးတို့တခုမဟုတ်တခုဆိုသလိုနင်းနေပြီးတော့တတ်တယ်ပြီးတော့ဆွဲလာတယ်ဘုံနာဟုတ်လားဟုတ်ပါတယ်ဒီကနေ့ငရမညာတရားတွေတိုးရင်းလို့ခမုံတော်သူရောက်ပါရှင်စီရီတတိတော်တုံးနေရှိမင်းတရားမှာဘုံဘုံတက50နှစ်နေဟိုင်းနေကတာမမရစေရင်းမှာကဘာရဲ့အစ်စ်ကိုကဘာအကောင်းဆုံးသိရင်းနံပါတ်9မှာအော်ဒီကျမကြီးစီရကနာကိုစံပြားကခြေပြားဒီ28မျိုးစင်ပါတစ်ခုမှအကုန်ကောင်းကျမမလို့နေတယ်ရှုပ်ဝတ်ကျင့်နေနေရှိတယ်လောကရဲ့19နဲ့19နဲ့ဘုမုတ်တရားစာဟောတယ်135ပေါ့ဒီကနေ့135ပေါ့ပေါင်လုံးကတက်မလားပေါင်လုံးကကျမသောအားလုံးကျမနေတာဘာလို့ဆိုတာလူသိနေရှုပ်ဝတ်ကျင့်နေရှိအားလုံးတရားမညာခန္ဓာကိုယ်ကြီးလေးကျမ်းပါအောင်သိနေပဲချမ်းသာလုံးဝခိုင်ထားတဲ့ဤတိရှုပ်ဝဲကျင့်နေရမယ်ဆိုရင်မလို့ခြင်းလားလို့ခြင်းလားလို့ခြင်းပါဗျာတေတော်ပြောမပြသူတော်ကောင်းစိတ်တက်ခေါ်တာဘောငါတယောက်တည်းပဲသိပါသေးဘယ်သူမှမသိပါဘူးနံပါတ်1ပါလက်ခွဲဘောချမ်းသာပါဗျာဘာလို့ကျမ်းမာရေးခရူးတိုက်ကြပါကျမ်းမာအောင်နေပါလို့ပြောရတာလေဆိုတော့ဒီလိုမျိုးမလေးတို့တာတော်ပြီတော့လူငယ်တွေအများကသာတရားကြီးတက္ကမကြီးတို့စဉ်းစားကြည့်ပါလူမျိုးရေးစီးပွားရေးနိုင်ငံရေးပညာရေးဘာသာရေးသာသနာရေးပရိသတ်ရေးဘာရေးကိစ္စမဆိုမကျမ်းမာရင်ဘာမှလုပ်လို့မရဘူးဆိုတာကိုယ်ကိုယ်တိုင်တကယ်မကျမ်းမာဘူးမှသိတာနော်အဲ့ရလဲပလုပလဲလဲနှာခေါင်းမှာလဲပိုက်နေတယ်ပါးစပ်မှာလဲပိုက်နေတယ်
လက်မှလည်းပိုက်တည်နေခြေောက်မှလည်းပိုက်တည်နေတင်းကြီးတင်နေသို့နဲ့ညမှလည်းပိုက်တည်နေဘကြီးမှလည်းပိုက်တည်တယ်လည်းအဲ့ရပေါဆယ်ရလောက်ပုလို့ပလက်လဲအဲ့လိုပုလို့ပလက်လဲဒုက္ခတွေပဲလဲဝေဒုက္ခမျက်ရည်ကြာဘူးတော့ပါဩအသက်40 50လောက်ကျော်လာကြတဲ့တဏှာကြီးအမှိုက်ကြီးပြည့်စင်တော့တို့လည်းရေဘဝမှာမသွားဘူးလည်းမရှိတော့ဘူးမစားဘူးလည်းမရှိတော့ဘူးမကြွားဘူးလည်းမရှိတော့ဘူးလောကကြီးကဘာဆန်းကျင်လေဘာမှမဆန်းကျင်သူများတွေကငါ့ကိုဘာလို့ပြောမလဲဒီလိုဝဲလို့တင့်နေပါမလားဒီလိုစားလို့တင့်နေပါမလားဘသူတွေကလည်းငါဘာတွေစောင့်ကြည့်ပြီးပြောမလဲဘသူမှမယုံဆိုင်ဘူးမထားပါသူတော်ကောင်းတို့ဘဝဆိုတာကိုယ်ဘဝနဲ့ကိုယ်ပါသူ့ဘဝနဲ့သူပါပြောစမ်းကိုယ်ဘဝနဲ့ကိုယ်ပါသူ့ဘဝနဲ့သူပါဘသူကမှဘသူကမှပေတော့ကမတူပါနဲ့တူစရာလည်းကြောင်းရှိဘူးတူစရာလည်းကြောင်းရှိဘာကြောင့်လဲဆိုတော့ဦးသေးတို့တွေသူတော်ကောင်းတို့တွေအားလုံးဟာကိုယ်ကံတရားတိုင်းကိုလာတာကိုယ်ကံတရားနဲ့ကိုပြန်လာတော့ခုခဏစုံနေဆိုတာကကံကြုံလို့စုံတာပါဆိုတော့ကောင်းလို့ကံငဲတဲ့တနေ့တို့ခဲရမှာလေ။နံပါတ်လေးဆိုတော့ကောင်းလို့နံပါတ်လေး။ကျန်တော့1 1ကိုကျမ်းမာအောင်နေပါ1 10ကျမ်းမာအောင်နေပါ2ကုသိုလ်ညာများရအောင်နေပါ1ကိုပဲတက်ပြောပြမယ်1ကခန္ဓာကိုယ်ကြီးဘယ်လိုနေရမလဲကျမ်းမောင်နေကျမ်းမောင်အမလို့နေမလဲဆိုတဲ့အခါမှာခန္ဓာကိုယ်ကြီးကိုဘာတွေကထောက်ပံ့ထားတယ်ဘာအကြောင်းတရားတွေကြောင့်ဒုက္ခန္တာကိုယ်ကြီးဖြစ်နေတယ်လဲဆိုတာကိုဘုရားဟောတေသနာရသိကြုံလေးပြောပြပါမယ်အားလုံးမမောမောကြည့်ပါလက်ရင်းကကြောင်းထောင်ညာဘက်လက်ထောင်ညာဘက်လက်ကသမေသာရဏကိုညာဘက်လက်ဟုခေါ်ပါသည်ဤကုံသောလက်ကိုဘယ်ဘက်လက်ဟုခေါ်ဘယ်ဘက်လက်ထောင်ရာဤကုံလက်လို့ဘယ်လိုလက်တွေတကြီးယုံယူသီးဘက်ကတည်းကမသိဘူးဒါဆိုကံကံနိသုကံကံသိသိဥတုဥတုအဟာရအဟာရကံကံသိသိဥတုဥတုအဟာရအဟာရကံကံသိသိဥတုဥတုအဟာရအဟာရပြောပါလေကံသိဥတုအဟာရအဲ့ဒီအကြောင်းတရား၄ပါးကြောင့်ဘုလိုတွေခန္ဓာကိုယ်ကြီးခုလိုယက်တည်နိုင်နေဆိုတာမမိဘူးတရားထားတော့နော်အဲ့ဒီကံစိတ်ဥဒ္ဓအရာအကြောင်းတရားကများသွားရင်လည်းသိတယ်၊နည်းသွားရင်လည်းသိတယ်၊ပြတ်သွားရင်လည်းသိတယ်။ဘယ်စံဘာလဲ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 ။များသွားရင်လည်းသိတယ်၊နည်းသွားရင်လည်းသိတယ်။ပြတ်သွားရင်လည်းသိတယ်။ဒါကြောင့်ဒီလိုမျိုးနဲ့မှမြင်ရပါလား။မြင်ပါရဲ့။သွားတော့သာဟာရအများကြီးသွားရင်လည်းသိတယ်၊နည်းနည်းလေးသွားရင်လည်းသိတယ်၊ပုပ်ပြရလေးသွားရင်လည်းသိတယ်။အေးရော။အဲ့လိုနားလေးရပါ။ငါတရားကိုပြည့်တယ်ကြောင့်မပြောရတော့တဲပြောတာ။ကျမ ਈ ပစ္စည်းကြရတဲ့ဒီလိုမျိုးနားလည်ပါလို့သိတယ်ဥသုပ္ပတ္တသိတယ်သိခြင်းသောတဲ့သိတယ်မသားပေါ်တဲ့သိခြင်းကုန်လို့ပြီအဲ့လိုပြောပါဒီလိုကနားလည်ပါအရင်ကကြည့်ကြပါပဲတွေ့ရတွတ်စားဒါနမမြာဘုရားဘုရားခန္ဓာကိုယ်ကြီးကောင်းနေဆိုတာကဘာကြောင့်တရားလေးပါခန္ဓာရဲ့သိရဲ့ဥတုရဲ့အာရညာတော့ရင်လည်းနည်းတော့ရင်လည်းပြတ်သွားရင်လည်းမမေ့ကြဘူးကံကောင်းမြဲတယ်။ကံတို့လိုလိုတော့မကောင်းဘူး။ကိုယ်အမြဲတမ်းကောင်းတယ်ဘုရားကိုတော့တော်တော်လေးမှန်မှန်ပဲ။ဇင်းမြင်လေးမှန်မှန်တော့ဘုရားကိုတော်တော်လေးမှန်မှန်ပွား။ပတိလေးမှန်မှန်စိတ်တဲ့ပဋ္ဌာန်းလေးမှန်မှန်ယုတ်ဘာမှမရရင်ဘုဒ္ဓတရဏကိစ္စမြတ်တော်ရေပေါ့ကွာ။ကံမြဲတယ်ကောင်းတယ်လို့။ဟုတ်လား။နမနိကပါလေစိတ်။နမနိကပါလေစိတ်။စိတ်လို့စိတ်ရုပ်သိမမွေးနဲ့။မလိကြီးတယ်။ဆိုတော့ဒီဘက်မှာဈေးတိုင်းဈေးဖွဲ့ကိုယ်ဟာဒီဘက်မှာဈေးတိုင်းဈေးဖွဲ့သူလည်းဒီပစ္စည်းရောက်တယ်ကိုယ်လည်းဒီပစ္စည်းရောက်တယ်သူဆိုင်ကြတော့ရောင်းရရတာကြိတ်ကြိတ်ကိုတိုးနေတာပဲတိုးတိုးကိုကြိတ်နေတာပဲစွန့်ပြိတာကျွေးနေတာပဲနေတိုင်းပဲနှိမ့်ပန်သေးပွဲတော့ကြိတ်နေတဲ့တိုင်းပဲကိုယ်ဆိုင်ကြတော့ကြီးနေဖို့ကောင်းမှကြီးစမ်းသူဆိုင်ကလေတိုးမှာတော့မလေးတခါလဲသူကလာကပြတ်ရောက်ကြမျက်စပြစ်နေတာငိုအိုက်တော်မှကသူများကမျက်စပြစ်လို့လူစီတဲ့ချင်းကိုလည်းမျက်စိဇုံပစ်ကြလိုက်ဘူးသူကတော့မျက်စိတမတမိတ်လာအဲ့ကောင်မှအများကြီးရတယ်သူကဇုံပစ်ယူပါရင်ဖြစ်တော့တော့ဘူးဘာတရားလဲကံတရားဘယ်နှမာတရားလဲကံတရားအလုံးဆိုတာကလုံတိုင်းဖြစ်တာမှမဟုတ်တာကံပေးတဲ့မြရတာကံကြွေးမှဝတာကံစင်မှလှတယ်ဆိုတာမမိနဲ့ကံမလေးတယောက်လှပြင်တယ်တော့ပြီးလှပြင်တယ်ပြန်လာထွက်လာတော့ဟဲလှလိုက်တယ်ကြီးစမ်း
ကောင်းရင်ကဘုံရုပ်ပြက်လို့ကြလာတဲ့နတ်မိမယ်လေးလားလောက်လိုက်တော့ဟေးအလားပြင်ဆိုင်တိတ်တော်တာပဲကိုလည်းအလားသွားပြင်တယ်ဘယ်လောက်ပေးရလဲ9000 9000တသိန်းပေးလိုက်မယ်ရော့ငါလောက်အောင်မြင်ပြီးပြန်လဲထွက်လာပါဆုံးမကြီးကြာပါတရားကံတရားသိတဲ့ပါတရားလေတူလာလိုက်ကိုလာမယ်လို့မထင်နဲ့ဒီဟုတ်လားမနေ့တင်တာဝင်ကြော်လဲပေါ့ပေါ့ဒီဒူပေါ်ပေါ်ပေါ်ဝဲရဲဝတ်ပြိုင်စဲနေဖြစ်တာပဲကမ္ဘာကြီးငါတို့လည်းစဲနေဖြစ်အောင်ဝတ်ပြလိုက်ဥမာပဲဆိုဘူးကြီးပါတယ်တော့ပုံနိုင်တယ်ဘာကြီးကဘူးလို့ဘီကြီးကကောင်းတော့ရမဲ့ပြာအဲ့ဒါမှမရဘာတရားလဲကံတရားဘယ်သူကမှဘယ်သူကမှမတူပါနဲ့သူ့ဘဝနဲ့သူ့ဘာကိုဘဝနဲ့ကိုဘာဘယ်သူကမှလည်းဘယ်သူကိုလည်းအပြစ်တွေလည်းမပြောနဲ့ဘောဟာဘာကြီးဒါပဲညာပြလာလက်ကအေးမရပါမင်းရဟုတ်လားအစောကဘသူကဘလို့ဘလို့ဘလို့ကဘလို့ဘလို့နေစမ်းပါစိတ်ပုတ်စိတ်ရုံမဝေးစမ်းပါနဲ့အေးအေးချမ်းချမ်းနေစမ်းပါဘဝဆိုတာတက်တန်းလေးရတူတူလေးနေရတာကိုယ်ဘဝနဲ့ကိုအေးချမ်းချမ်းနေပါရစေကံရဲ့စိတ်ရဲ့ငါလို့ဟာဟောအမလေးကံရဲ့ခဲ့ရဲ့ပြီးတော့ပါဥတုရဲ့ငါလို့ကံရဲ့ခဲ့ရဲ့ကံမကောင်းကြောင်းမနိုင်ရင်ဒီတဲ့။ဒါရှင်ရလေဒီတော့အမြဲတမ်းလုပ်နေ။အဲ့လိုမတွေးနဲ့သားတို့သူတို့ဓမ္မတို့။ခြေကြီးကိုပြရသွားတယ်။ဥပမာခြေတောင်တန်းသွားတယ်။ဥပမာရခိုင်ပြည်နယ်သွားတယ်။ဥပမာဗဒကားတစ်စီးပေါ်မှာလူအယောက်90ပါ။ညဟေးဗဒကားတစ်စီးပေါ်မှာလူအယောက်ဘယ်လောက်ပါလဲ။90ပါဗျာ။အဲ့ဒီမှာနော်တရားကံဆိုးမှုမောင်ကြတော့မိဘကိုစော်ကားတော့ကျူလွန်တော့ပြမတော့အကုသိုလ်အတိတ်ဘဝကအကုသိုလ်ရောပိဿုပ္ပံဘဝကအကုသိုလ်ရောအတုံးပိုက်အတိတ်လိုက်ဘုသုပ္ပတ်တက်နေတော့လူတရားကံဆိုးတဲ့တော်သကောင်းပါလာခဲ့သည်ရှိတော့ကားပေါက်လို့ကြောင်ထဲပြုတ်ကျခဲ့သည်ရှိတော့လူ49ယောက်ကကောင်းနေကောင်းပေါ်လည်းပဲဟိုကံဆိုးမှုမောင်နဲ့ဂျိုးဆိုးဟုတ်လားအဲ့ကောင်တကောင်ကြောင့်ကားပေါက်ခဲ့သည်ရှိတော့ကျန်တဲ့49ယောက်ကလွတ်မာလာပါသွားမှာပါပါပါအဲ့ဒါမမေ့မေရောရမမင်းနဲ့တာလုံးမီရောရမမင်းနဲ့ဂလုံးဥသောလို့ခေါ်တဲ့လူယုံမာတယောက်ရဲ့စိတ်ယုံမာမှုကြောင့်မင်းတို့တွေဒီတို့တွေဒီကနေ့ဒီငတ်နေတဲ့ဆိုတာမမင်းနဲ့ဟုတ်လားစိတ်ပုံသိယုံတဲ့လူတယောက်ပါသွားရင်တလီလုံးပုတ်သွားတယ်ဆိုတာမမင်းနဲ့တယောက်တည်းကံကောင်းနေอยู่နဲ့မရဘူးအားလုံးကံကောင်းနေရမယ်တယောက်တည်းစိတ်ကောင်းရှိနေုံနဲ့မရဘူးအားလုံးစိတ်ကောင်းရှိနေရစိတ်ပုံသိယုံမဝင်နဲ့စိတ်ပုတ်စိတ်ရုပ်တယောက်ပါမွေးအမလေးတယောက်သေးပဲကွာတယောက်သေးရှင်းုံနဲ့မပြီးဘူးအောင်ဆန်းကိုဥစောကတက်တယ်ဘာလို့တက်လဲမနာလိုလို့တက်ဟုတ်ပြီသူမနာလိုလို့တဝဲတို့လို့ငါကတော့မကြော်ကြဘူးသူကတော့ကြော်ကြတယ်ငါကတော့ဆယ်တယ်မဖြစ်ဘူးဆယ်တယ်ကတည်းမဖြစ်ဘူးသူကတော့ဆယ်တယ်ပဲဖြစ်တယ်အဲ့ဒါမကျင်တဲ့ဘူးဟေးလို့မနာတော်ချင်းဝန်တော်ချင်းအိတ်တာမစရိယချင်းတက်လိုက်တယ်တက်လိုက်တော့ဘူးတယ်အောင်ဆန်းတယ်ဘသူကတက်လဲဥစောကတက်တယ်ဥစောတက်လိုက်တော့ဥစောကလွတ်ရမလွတ်ဘူးသူလည်းပါရုံနဲ့တင်းတယ်အောင်ဆန်းလည်းတင်းဥစောလည်းတင်းဒီကနေ့ဒီမင်းတို့ငါတို့ပါအကုန်လုံးတင်းဘာမှလူညောမတုံးတာအဲ့ဒါပဲတယောက်သောသူရဲ့စိတ်ပုံစိတ်ယုံမှုကြောင့်တို့တို့ရဲ့ဒီကနေ့နိုင်ငံတော်ဟာအဘောကိုပြန်တက်လို့မရတာအဲ့ဒီပြဿနာပဲစိတ်ပုတ်ဆွေရုပ်တွေရဲ့ပြဿနာပဲဟုတ်လားဟုတ်ပါဘူးပြန်ပြောမယ်ကံရဲ့ကံရဲ့ဒီလိုကံရဲ့ပြီးတော့ဆက်ရဲ့ပြီးတော့ဥဒုရဲ့ဟာအသက်ရှင်ခြင်းရဲ့အကြောင်းတရားကျမ်းမာခြင်းရဲ့အကြောင်းတရားတွေကံကိုလည်းကောင်းအောင်နေကိုယ်တွေမဟုတ်ကုပ္ပောင်းခြင်းမှာကံကောင်းအောင်စိတ်ကိုယ်ကိုယ်တိုင်းလည်းစိတ်ပုတ်ဆွေရုပ်မရှိနဲ့ကိုယ်ဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေလည်းစိတ်ပုတ်ဆွေရုပ်မမွေးကြတတ်နိုင်ဆုံးသင်ပြီးနံပါတ်2ဟေးအရင်ကတော့ညသေးကုန်ရပြီလို့မသိပါဘူးနံပါတ်3ကပါလေဥတုပါဗျာညာလေးဥတုကလေတို့ရန်ကုန်ကတော့ဒါသာမီတို့ကပညာပုတ်တတ်တာဘုံဘုံက၄တန်းကျောင်းသားပါသာတို့ကဘယ်တန်းကျောင်းသားလဲ7တန်းပါဗျာဟေး6တန်းကြီးတော့ကြီးတယ်တော့ဟေးတွေ့ရတာဝမ်းသာပါနဲ့6တန်းကတစ်ဆောင်ကန်းလို့ရေကာယကိကလူပါအားလုံးကြည်ရတဲ့ငကားရမမများရာဇီဥတုကဒုရံကုန်ဥတုကတမဥတုလို့ခေါ်တယ်။ဘာဥတုလို့ခေါ်လဲ?တမဥတု။ဥလည်းမပူလုံးဘူးအေးလည်းမမေးလုံးဘူးမြတ်တဲ့ရာဇီဥတုမှာရှိဘုံဘုံစကိုင်းတော်မန္တလေးမင်းကောဘုံဘုံစကိုင်းတော်မှာနေပေါင်း36နှစ်နေခဲ့တာဘုံဘုံရံကုန်သားဆင်းဆင်းပါ။ဒါပေမဲ့စကိုင်းတော်မှာပညာသင်ခဲ့တဲ့နေပေါင်း36နှစ်လောက်ကြာတယ်။တို့အညာမှာဒီကနေ့ဒီအရန်ချမ်းတာပဲ။ဘလောက်ချမ်းလဲခက်ခိတုံချမ်းလဲဘလောက်လိုချမ်းလဲညနှစ်ချက်သုံးနိုင်လောက်လေအယိုးရဲ့ဒီအေးအောင်ချမ်းလဲမကွဲ
ရင်နဲ့ရောင်6ခုနေပြီးတော့မှတော့အိတ်လိုက်တဲ့ခက်ခဲကိုတို့တို့ရင်တော့တိတ်လည်းမပူလုံးတိတ်လည်းငေးလုံးအဲ့ဒါကိုနည်းနည်းလေးပူလိုက်အမလေးငေးငယ်ကိုပူလိုက်တာပူလိုက်တော့အေကိုပွင့်သမာတို့ကအေကိုနဲ့မှနေရတာဝဲစကကြီးစကကြီးနဲ့လွန်ခဲ့တဲ့လူဘဝကိုမရောက်ခဲ့အရင်ကခွေးဘဝဝက်ဘဝတော့ဗာနဲ့နေခဲ့တာကြာကြီးကျယ်ရရုပ်ဘဝဥပဘဝတက်လာနေပြန်ပါမယ်ဥရိယုံကြီးကိုကြီးတွေရတက်တာဆိုသိရလားကလေးပါဗျာ။ဘုရား။ဘုရားဒါလည်းကြီးကြီးကျယ်ကျယ်ညောမလား။ဟဲ့အေးမဝင်နာမအဲ့နုံနုံမှာမယ်တတိတခါခါနဲ့အခုမှဘေးအိမ်ကနားတယ်လက်စလေးစုပ်ပြီးတော့လူမြင်နေချင်းတို့အိမ်မှာသူတဝါဝါနဲ့ဟာဟာဟောင်းတယ်ကြီးတွေကလူရှိသူရှိလူကြီးရတယ်မှာ။တဆတ်တဆတ်ပြီ။ဒီကြွားမှာငါတော့တဘရာဖြစ်ကိုတက်ပြီးပါနေစီရနော်။ငါတဘရာမဖြစ်ပါနဲ့စူတောင်းတော့ပဲကြတဲ့ကလည်းကြာနေဆုံးပြီးကြာဆုံးကြည့်ပဲကွာဒီကိစ္စမပြီးပါသေးနဲ့ဆိုတော့ကျောင်းရောက်ခလေးကောင်နေပြီးဆုံးပြတ်ရတာနမတေကံနမနေစိတ်နမတောရာဒီကုတုမှာရာဒီကုတုမဲ့သဟသာဒဖြစ်အောင်ဒီစဉ်နေရခြင်းတချို့ကတစ်စင်းလိုက်အဲကောင်းနေနေဘုနေ့ကမနေ့ကပဲတာဂီရဘကဒကမကြီးတယောက်တတိလေးရကျတော့ရှိတယ်တယောက်ကျတော့လည်းတက်လာတည်တယ်ဘာလို့တည်ရလဲသူကအေယာကွန်နဲ့နေရနေတာဖြာပြဿနာဘယ်မှာတည်ရလဲအေယာကွန်နဲ့နေတာအဲ့တော့အေယာကွန်နဲ့နေခင်ဗျားတို့သိထားမယ်နော်လို့ရက်ရက်အနက်အရန်မွေးတဲ့အနက်နေလည်းပဲတသိမဖြန်းနဲ့ပြီးတော့ခြေသေးခွေတွေပါလိမ့်မထုံးနဲ့ခြေသေးခွေတွေပါလိမ့်မဖြန်းနဲ့အဲတဲ့တတိယရဲ့ယောက်ျားကဗျာလေအဲ့ခြေသေးခွေအနက်ကိုတိတ်ချိတ်ကြီးခြေသေးခွေဖြန်းဖြန်းပြီးတော့မှအိတ်တက်တာအေယာကွန်နဲ့မှခြေသေးခွေဖြန်းလာတော့ခြေသေးခွေထွက်လာတော့ခြေသေးခွေရဲ့အစိတ်ငွေတွေကအစိတ်လေတွေကဒီထဲမှာပါတယ်ပတ်ပြီးတော့ဒီထဲမှာလည်းပတ်အဲ့ဒီလေတွေကသူ့ဘဝကိုအိမ်နေတော့မှပဲဘာယောဂမှမရှိပဲတက်လေးလေးသလောက်နဲ့တည်သွားစေတာပဲဟုတ်လားအလောင်းကြီးတွေဇာတ်ရမ်းမမများရာသီဥတုနဲ့မျက်တောက်အောင်နေပါတိတ်လေအေးအေးလုံးလုံးကြီးအရာကောင်းနေနဲ့ဖုံးလို့ရံမျိုးခလဲကောင်ကအလုံးတရားဒေါသကြီးတဲ့ဖုံးကြီးတစ်ပါးရှိတယ်ဖုံးဖုံးနဲ့ပေါ်မအကူတော့ဖြစ်တယ်ပေါ်မကသိမကြည့်တကြည့်သူကတော်တော်ကြီးတယ်အဲ့တော့ကြည့်ရတယ်ကြားရမှာမြားမြားတော့ဒေါသမကြည့်ဘူးလားကြည့်လားအတူတူသွားအောင်လည်းငင်းဝီစီတူတူသွားကြတာပေါ့ဒါရမှလိုက်ကြိုင်နေရလားအဲ့ဒါဒေါသကြီးတယ်ဘုန်းကြီးတစ်ပါးကြီးတယ်ဘလို့ဒေါသကြီးတယ်လဲဆိုရင်တန်ခတ်နိုင်ကားတွေကတော့ဘသူမှသူ့မနိုင်ဘူးကြောင်းလိုက်တထိုင်လုံးမှလည်းသူ့ဘသူမှမနိုင်ဘူးအဲ့ဒီခေတ်ကတော့ငယ်တဲ့လေကဆယ်နှစ်ကခုလိုမီးတွေမမှန်သေးဘူးအေယာကောင်းနေရစပေါ်ကားသာဗမာကြီးမှာသူကပဇာရီလေးနဲ့ပါချမ်းသာတော့သူ့ရဲ့အိမ်ခန်းလေးကဒီစတိတ်ကိုလောင်းလေးပဲရှိတယ်အဲ့ဒါအေယာကွန်လေးလုံးတက်ထားဘယ်လောက်တက်ထားလဲ၄လောက်ပါဗျာညကျတော့သူဇိမ်ခံပြီးတော့တစ်ပတ်အနေနဲ့ခံပြီးတော့သူကအိတ်သွားတယ်ဖြစ်ကျင်တော့မီးရက်ပြတ်သွားမီးပြတ်သွားတော့လည်းဒီတိုင်းနဲ့အိတ်ပြတ်သွားတာပေါ့မနေ့မိုးလေးတော့မီးပြန်လာတော့အေယာကွန်လေးလုံးကပွင့်တယ်သူကမသိလိုက်ဘူးအိတ်ကအိမ်မောကြလေးတိုင်းဆုံးတော့တန်ချောင်းလက်ကောင်ဒေါင်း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 ဆိုတန်ချောင်းကတော့လန့်နိုးတယ်လန့်နိုးတော့အေယာကွန်လေးလုံးကပွင့်တယ်သူကတော့တော်တော့မရမကသူဒီရရရရရထားလာပြီးတော့တကားဘောက်ကိုဖွဲ့ပြီးတော့ဟဲ့ကိုရင်နေဦးစင်းနေလာကြဟေးဆိုတော့၄50ဘောက်ကိုပြုတ်စီဒီကလုံးလင်းပြီးတော့ဝိုင်းနှိပ်ခိုင်းတာတန်တမာကြီးတော့အသက်56 60လောက်ရှိတယ်ထော်တော်မမဘလာတော့ညာသာခုတော့တော့တင်းတင်းမမဲတွတ်တွတ်အဲ့ဒီတော်တော်တင်းတင်းတုတ်တုတ်မမဲကျုပ်ကျုပ်အဲ့ဒီကန်ဆိုင်ပေါ်ထိုင်ပြီးတော့ဒီလိုခဏချုပ်မှနှိပ်ကြသံကွာငါခန္ဓာကိုယ်သွေးတွေလေးကုန်ပြီဟာဆိုတတိယတယ်တော့တတိယကောင်းတယ်50ပါဝိုင်းပြုတ်စီတွေနဲ့ဂရေဝေါ်တွေတန်ချီသိန်းကြီးတွေဖြန်းပြီးတော့နှိပ်တယ်နှိပ်ပေးနေရောတန်းလမ်းမှာပဲထိုင်နေရင်တန်းလမ်းနဲ့ဒုံးကိုတည်သွားတည်သွားတော့သူ့ရဲ့အကြောင်းကဆရာတော်ကပြောတယ်အေးကွာဘွေနာမည်ပြောလို့မကောင်းလို့ပါခေပြောလို့တော့ရပါတယ်လေဒီဒီလူတွေဘယ်သူမှသိမှလည်းမဟုတ်ပါဘူးဘွေကဘုန်းကြီးနာမည်ကကုန်းတင်ညာဘယ်သူလဲကုန်းတင်ညာဒီကွာတဲ့တို့เจ้าမှာကုန်းတင်ညာကတိတ်စိတ်ထက်တယ်တဲ့စနေသားတော့သူ့မမြင်ဘူးနေတက်ရစ်တက်မှာမွေးလာတဲ့ကုန်းတင်ညာကုန်းတင်ညာကိုဘယ်သူမှမနိုင်ဘူးဟေးတဲ့အဲကုန်းမနိုင်ဘူးဘယ်သူကပဲနိုင်သားအဲ့ဒါရာဇီဥတုနဲ့သဟဇာတာဖြစ်အောင်နေလို့လားလုံလုံခဲခဲဖြစ်သွားတော့ဘုန်းကြီးပြောခဲ့ပြီလေဘောများသွားရင်လည်းသိတယ်။နဲသွားရင်လည်းသိတယ်။ပြက်သွားရင်လည်းသိတယ်။ဒုရဒိယခန္ဓာကိုအရေပြားကသရတ္တိတို့ပညာသင်မှုမှာဒီအရေပြားက
တဘာဝနဲ့လိုက်လျောညီထွေနေနိုင်အောင်တဘာဝတရားကြီးကခရီးတလုပ်ထားတာခရီးလုပ်ထားတာဟုတ်လားအေးရင်လည်းအေးတဲ့လျောက်ဒီကဏ္ဍကိုရေပြတာပျော်ပါနွေးရင်လည်းနွေးတဲ့ရာသီဥတုနဲ့သဟဇာတဖြစ်အောင်ဒီရေပြကပျော်သွားအဲ့ပျောင်းနိုင်မှန်းရှိပါလေသားနဲ့တို့တွေကအဲ့ဒါကိုလိုက်ပြီးတော့လုပ်ကုန်ရင်အဲ့ဒါပြတ်တော့တာပဲအဲ့တော့သာရမီတို့ဓမ္မတို့အားလုံးအနေနဲ့ကျမ်းမာရေးကောင်းစေရင်နံပါတ်၁ကံကောင်းအောင်နေပါနံပါတ်၄ပါလေစိတ်ကောင်းအောင်နေပါစိတ်ပုတ်စိတ်ယုတ်မမွေးနဲ့နံပါတ်၃ရာသီဥတုနဲ့ညှတာအောင်နေပါချက်ချက်ပြေသာရာသီဥတုနဲ့ဘယ်လိုနေလဲညှတာအောင်နေပါဗျာနေဘူးလေဟေးနေဘူးရိယပြန်လာနေတယ်နှစ်နာရီလောက်ထိုးရမှာဆိုရင်လေနေဘူးရိယပြန်လာနှစ်နာရီသုံးနာရီလောက်ပြန်လာနေတော့ရိယပြန်လာရေတွေဝုန်းနေဝုန်းနေချူဘိတ်ကနောက်ရယ်ဟဲ့ကောင်လေးအခုမှနေဘူးရိယအနောက်ကပြန်လာလေချွေးရည်တန်နေနဲ့ဟဲ့ရေချိုးနေโอ้พ่งีซาก็တော့ပါပဲဘယ်လိုပြောလဲဖာလဲဖုန်ကြီးซาဖုန်ကြီးซาပါတိလားเอออะไรจะตีเราပြောတာตีလို့ရှိရင်တော့မตาပေါ်တာမตาပေါ်ရင်ซ้นตัวอ่ะล่ะตะเบ้ตัวนี่ไหนนี่ไหนนี่ไหนမตาမจမရှင်မชาမရှင်ตีนแกงมามีไม่ชูไม่จริงนี่ไหนพ่งีก็รอๆซ้อรออะไรจะบอกพ่งีซาเราขอราพ่งีซาเลยตีเราขอรามตาပေါ်ราขอราตีเวล่ะไม่ได้ครับเออนี่ว่าไอ้ตัวเดียวมาเนี่ยเฮ้พุ่งนี้ซาบ่တော့มาเว้ยสว่าเฮ้ตีบ่တော့มาเว้ยตุ๊ดตัวนี่โหเรียกเปลี่ยนละไอ้เตะสุดแล้วเยโกวงๆเนวงๆเนลองชูเลยอุ้งน้องตวยจ่อเป็ดไปแล้วดงโซตีตัวละกูมิ้นโนมิ้นตวยโตตีอ่ะไอ้ปู่สันอยู่บ่ฮู้ดบ่ล่ะปี้ดล้อเลยคงในปอกเนบอลงในกันเนอปูนี่อปูชินี่ยัดตัดเลยอ้าม้อปั้นนี่ชุยตอๆๆจัดเลยยีไก่ตอกเลยดงโซอุ้งน้องตวยจ่อก็เป็ดไปแล้วออกซิเจนเป็ดไปแล้วตีดาเว้ยดิก็ตบิรยีไก่ใจละတော်သူရှိမပေါက်တယ်လေရင်ပို့တာပါရိုးရိုးကြီးတောက်လို့မရဘူးလားရေခဲကြီးတောက်အောင်ဒီတော့ခွေးဘွားနွားဘွားတော့ရေခဲကြီးတောက်ခဲ့ရတော့ဗျာကြီးကြီးကျယ်ကျယ်ပြောပါအောင်ဟဲ့အဲ့တော့ဖုံးဖုံးပြောပြမယ်နော်အကောင်းဆုံးကတော့သားတို့ပြီးတော့ညီလေးကျွန်တော်တခါတခါမှလေးအကုန်လုံးတော့ရေခဲကြီးမတောက်တာအကောင်းဆုံးပါပြောစမ်းဘယ်လိုတောက်မလဲရေခဲကြီးသာဘာတိုင်းပဲကောင်းပါလေဟုတ်လားရိုးရိုးကြီးကျမရေးစကားလုံးတစ်လုံးရှိသေးတယ်အားလုံးတရားဓမ္မတွေလည်းချက်ချက်မှတ်ပါဟိုတိလိုက်ရင်ဆရာကြီးဆရာတွေဘုံဘုံရဲ့ဓမ္မတွေရောပေါ့နော်စကားလုံးကိုရည်ရမှာဘူးနော်ဘုံဘုံကရည်ရပြောတယ်ဆိုပြီးတော့မရည်ရဘူးမရှိလိုက်ဆိုရေစာရင်ရေစာရင်ရေတော့ပါရေတော့ပါဆိုတယ်ရေစာရင်ရေတော့ပါတော်ပြီရေစာရင်ပါတော့ပါရေတော့ပါဟိုတော်တော်စမ်းကြတယ်နော်ကျမရေးအကျင့်ရပါလေရေစာရင်ပါလေရေတော့ပါမှတ်ထားပါတော်တော်ကောင်းရေစာရင်ရေပဲတော့အချိုရေတွေမတော့နဲ့ခုဘာပြောရင်ညာပြောရင်စပိုက်လို့ဒီလိုက်စီရိုင်းရည်ရည်ဖုံးဖုံးလို့ဆိုရင်အချိုရေတွေတော့တာရှိတယ်လေကျွေးရည်တို့ရှိတယ်ဗလားဆက်တို့အယောင်မျိုးစုံအရာသာမျိုးစုံနဲ့လှုပ်ထားတဲ့ဟာအဲ့ဒါတွေတော့မနဲ့ရေစာလာရင်ဒါတို့အားလုံးကဓမ္မတွေဘာတော့မလဲရေပဲတော့ဘာမှမတော့ရေစာရင်ရေပဲတော့အဲ့တော့အချိုရည်တောက်တာကော်ဖီတောက်တယ်လဘရည်တောက်တယ်အချိုရည်မျိုးစုံအယောင်မျိုးစုံအရသာမျိုးစုံကိုတောက်လို့ရှိရင်တွေးတော်လေးတွေးတော်လေးစီချိုလေးအဲ့ဒါတွေကနေပြီးတော့ကြောက်ကြက်တွေပါပြက်ပြီးတော့ဘဝပြတ်သွားနေပါတယ်ဒါကြောင့်မလို့ဘဝတကယ်တော့နေတဲ့ရင်အမြဲရိုးရှင်းပါရေစာရင်ရေပဲတောက်ပြီးတာရေခဲရင်အေးလေးလည်းမတောက်ဘူးတို့ကလေအစ်ဆက်နေမှာအစ်ဆက်နေမှာဟဲ့ဘူးရမလေးတော့ခဲနေအောင်လုပ်ခဲ့တယ်ငါยีนี่ก็เอ้ยดาล่ะเว้ยยีนี่น่ะเอ้ยดาล่ะตีนยังยกตัวมาเนี่ยเว้ยเตราก็ไม่ซ้ําเจ๋งกูตูรองก็เลยพ่อมกยีกาพ่อก็ပြောได้เป็นยีเตียาริပြောได้หมดนะยีเตราก็ไม่ซ้ําเจ๋งกูตีพี่ตัวได้นอกยောက်ยามไปบัวก็ซ้ําเจ๋งเลยนอกแต่เจ๋งลูกบัวก็เปลี่ยนล่ะพูสู่ดาไม่ตีอย่างหูหุล่ะแล้วอย่างงี้ย่าณีได้ลูกบัวก็อาจารย์แม่โกยไม่เหลิงงงไม่เหลิงมาหมู่อย่างไม่เป็ดสิเลยกันสมัยกันเยစေရပုဒ္ဒုရအာဟာရရဘယ်နှမျိုးလဲကွယ်နေမျိုးပါဗျာခံလဲကောင်းအောင်နေစိတ်ကိုလည်းကောင်းအောင်နေစိတ်ကိုစိတ်ရုပ်မမွေးနဲ့သိညပတ်တွေမမွေးနဲ့ဉာဏ်လေးလို့လည်းမြတ်တာသမမြတ်တာအောင်နေအများကြီးလည်းပုံအောင်တို့ကအေးနေမှနေရတာအေးကိုနဲ့မှနေရတာသိမကြီးကျနေပန်းကောင်နေနဲ့မှနေရတာသိမကြီးကျနေရိုးရိုးပဲနေစမ်းပါဟုတ်လားဟုတ်ပါဗျာတို့ပမာတွေရလေစကလုံးရင်းတိုင်းခွန်းလို့နော်ဆံမရှိအမေမပါဗျာ
်ဆံမရှိအစာကြည့်တာပါအာအစာကြည့်တာဘယ်လိုပေါက်ကရလေးချက်ပါပြောနေတာစိတ်ရိုက်ပါနော်ဒါရမဗျာဗျာတို့ရန်ကုန်သူရန်ကုန်သားတွေကဆံမရှိပါဖြစ်နေနေတို့ဒီလောက်ချမ်းသာလို့လားပြောသမှဘယ်နှပြားချမ်းသာလို့နေတော့အရင်ကြီးကျယ်နေရတာဟမ်ဟာအဲ့မမများမောင်းလို့ပြောနေတာလားချစ်လို့ပြောနေတာလူကြီးလောကလူဘဝမှာအများတို့ကြမ်းကြမ်းမာမာအသက်ရှည်ရှည်နေသေးရှင်နေဟုတ်လားဦးနော်နိုင်ငံသူနိုင်ငံသားတွေကိုရောက်ကြတယ်ဆိုလို့ရှိရင်လည်းအောင်လန်းအန်ဆန်းလို့စတာလုံးလို့ဘလာတောင်းတော့အော်ကြောက်ကြောက်ရောက်ရောက်အဲ့လိုဖြစ်စီနေတာငါရောက်ကြတယ်ဆိုရင်တင်းတင်းတောင်းတော့မိမလေးတို့လို့ရှိရင်လည်းမာရီလေးမော်ရိုလို့ငါသာတကိုးရှည်ရှည်နေမိုးလောင်းပြီးတော့ကွတ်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 နေရောက်ကြတယ်အဲ့လိုဖြစ်မှာမင်းတို့ခုရှိကြတော့ယောက်ျားတွေကလည်းပဲပိန်ပိန်ပိန်လေးတွေမိန်းမတွေကလည်းပြားချက်ချက်လေးတွေအဲ့ပိန်ကက်ကက်နဲ့ပြားချက်ချက်နဲ့ညာရင်မွေးတာလည်းခလေးကဘာလေးတွေမွေးပါလဲပရဲလေးတွေမင်သာလေးတွေဂျပူလေးတွေဂျပတ်လေးတွေလူစင်မမီတဲ့ကောင်းတယ်ငကြောက်ကြီးဖြေရတယ်လည်းငါရပါမယားဒုတ်ကြီးကတန်ပေါင်း2800ရောက်ရှိတဲ့တရုတ်ပြည်နားမှာနေရတာတန်ပေါင်း1800ရောက်ရှိတဲ့ကလပီဟိန္ဒူကလပီအိန္ဒိယနားမှာနေရတာတမ်းမောင်ရှိရရောရှိတဲ့ဟိုမွတ်စလင်ကလပီကလရီကလဇုတ်ဘင်္ဂလားဒေ့ရှ်နာမှာနေရတာနော်ဟိုနားကတမ်းမောင်80ကျော်လောက်နေပါတော့ရှိနေတဲ့ထိုင်းယူရီးယားလို့ခေါ်တဲ့အနုစုကိုစုအကောင်ကြီးနားနေရတို့နေရတာအိန္ဒိယင်းသိုးတွေကြီးရဲ့ခလကောင်ကနေရတာတန်းသီး90တော့အလွတ်တရာမင်းကြီးညွတ်တော့လွတ်တရာစိတ်တဲ့အောက်တန်းကြတော့နှစ်ယောက်ပေါင်းရင်ရန်ဖြစ်နေတော့ညီဘုံဘောင်တော့မှကျင်းအောင်မတဲ့တော့အားလုံးကြည်ရတာကြားရပါမယ်ဟုတ်လားဟုတ်လားအဲ့ဒီနိုင်ငံကလူတွေကိုတို့ကကျမ်းပါသေးရှင်တယ်အစ္စရေးကြီးပါလားညီညွတ်တယ်ကျမ်းပါတယ်ညံ brain ကောင်းတယ်အမေရိကန်ကတော့ပြန်ကြောက်ရတယ်ဂျူးဆိုလက်မကြည့်ရဒီကနေ့အစ္စရေးရှေ့လည်းပဲနေတာအရသောဘာမြောက်နိုင်ငံတွေမွတ်စလင်ကလားတွေကြားထဲမှာတီးတီးလေးရဲမှာတဲကန္တာရမှာပန်းပွင့်အောင်လုပ်တာဘာမှမနေဘူးတဲကန္တာရပင်လေကြီးထဲမှာတဲကန္တာရကြီးထဲမှာပင်လေတူးတာမြစ်တူးမြစ်တာဘာမှနေလို့ဒီတဲကြီးထဲမှာဘယ်လိုလုပ်ပင်လဲရပါတော့ရအောင်လုပ်တယ်အစ္စရေးကဟွန်းရေလည်းငါတော့မရငါကောင်းနေကြတော့ဘူးပင်တော့မဆိုင်တော့ဘူးစမောကျက်တော့မဆိုင်တော့ဘူးမြို့ဘိုးဆိုဘိုးကျတော့တက်တယ်ဟိုကမကောင်းတရားမကောင်းနဲ့អော်သေးတယ်ရေလည်းငါတော့မရစိတ်မြန်ဆိုးသွားလားဆိုးပါဗျာဟိုကမုန်းလို့ပြောနေရတာချစ်လို့ပြောနေရတာအဲ့တော့တို့တကယ်အေးတကယ်ဖေးကြလို့ဟာရန်သူတွေများလာပြီဟေးဆိုစစ်တိုက်ကြတော့မယ်ဆိုတော့တို့ပြည်ကြီးကိုကာဝယ်မလဲတို့မြေကြီးကိုကာဝယ်မလဲဘလို့ကာဝယ်မှာလဲကြီးကျယ်လုပ်ကြတာပေါ့ရှောင်းမကြီးနေများတယ်တို့ရေတို့ရေတို့ရေလို့ဆိုနေမှာရှောင်းမကြီးတို့ရေရောအဲ့တော့မင်းတို့သားတို့ရောင်ကြားရတယ်တင်းတင်းရင်းနေကြပါငါတို့ပြည်ကြီးရေလို့အကြောင်းအကျောင်းနေကပတ်စင်ရိုက်ချင်တယ်ရမကုန်ငါလည်းပုတ်ရင်ပုတ်သွားပါစေငါရိုက်ပြချက်တော့ဒီကောင်ကုနိုင်ငံမှာဘယ်တော့အာကူရမှာလဲကြည့်လိုက်ရေသမားနဲ့ဖဲသမားနဲ့မိန်းစားကလေးကချင်းအုံချမျက်ပေါက်အနုပ်စုပ်ဂုတ်စုပ်ဓာတ်တိုင်သိပ်ပေါက်ကလေးကောမင်းမဆုံးမှာဘာမဆုံးမှာဂျမ်ပတ်ချီကုံပလက်ဖောင်းဂေါင်းပုံးအဲ့လိုကောင်မျိုးတွေဒီပဲများနေတာဘယ်တော့မှလူတော်လူပေါ်ထွက်မလာဘာကောင်နေမဟုတ်ဘူးစီရမညာအညာဘက်ပြောတာပါဒီဘက်တော့ပါပါတို့ပြောတော့လို့ပဲပြောတာပါမင်းတို့သင်ငယ်ချင်းကတော့ကြီးရတယ်သူတို့ကောင်းနေနေမှာပါပြန်ချော့ထားတာငါသေခွင့်နဲ့ပြစ်မှာဆိုပြောရတာဘူးဒီကောင်းနေဒါဆိုမဲ့ကံရဲ့ဆိတ်ရဲ့ဥတုရဲ့နောက်ဝေဆုံးကျမ်းမာရေးကောင်းသိချင်နောက်ဝေဆုံးအရေးကြီးဆုံးချက်ကဒကာဓမ္မတို့အားလုံးမှာဒါသားတို့သမီးတို့ညီလေးတို့ညီမတွေမှတ်ထားအာဟာရပြောသမားလေအစာအာဟာရကိုတို့တွေကျမ်းမာအောင်စားရနေရှိရှိစားရတဲ့အစာစာရှိတယ်လို့မစားတဲ့အစာစာလည်းရှိတယ်။ဒါဆိုပါလေပါလေစားတဲ့နဲ့အစာစာဆိုတာရှိတယ်လို့မစားတဲ့နဲ့အစာစာဆိုတာကစားတဲ့နာတွေကိုပြောတော့စားတဲ့နာတွေကတော့စားလို့ရတာကိုစားလို့ရတာပဲ။စားတဲ့တော့လားစားမျိုးစုပ်တေအောင်စားဟိုကျော်ဟင်းပန်းမြေနဲ့ကဥယျာဉ်မှုတော့လို့ပဲသူ့အဖေကိုအရက်တိုက်တထေရတိုက်တယ်အဖေတောက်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 ဖေတောက်တေအောင်တောက်တောက်တော့ဆိုတော့ဟုတ်တယ်ဘယ်တော့ဖြစ်တယ်တေအောင်တော့ဆိုတာအဖေကသူ့ဖေကတေသွားပြီးတော့မြေကြီးထဲမှာမြုပ်ထားတဲ့တုတ်တန်တသာတင်းကြီးကမတော်ပြောထရီတော့ရဲတော့တိုက်အဖေတောက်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 တေအောင်တော့အဲ့လိုကြီးကုလဘေကားကမှဆာဆာအဲ့ပါညာ
ပိုက်ဆံလေရှိလို့ကတော့အိမ်မှာမချက်ချင်းဘူးခွဲသွားမယ်သွားမယ်စားမယ်ဟိုနာမှာဆိုင်သိပ်ဖွင့်တယ်စားမယ်စားမယ်ဒီနေရာလေးမှာဆိုင်သိပ်ဖွင့်တယ်ကောင်းတယ်လို့ကြားတယ်စားမယ်စားမယ်စားပါဟဲ့စားစားကျွန်တော်ကအတကုံးကကြီးကြတာဟိဘယ်ဘောကငက်လာမှမသိကိုရင်ကိုရစားလို့မရတဲ့အချိန်ပဲဒါမပြောချင်လို့နေတာအဲ့ပါမယ်ပြောပြီးသွားပြီလားမပြောရင်လို့နေတာမပြောရင်လို့နေတာ ਨੇ ပြောတာရပါရှိတာဟိစိတ်ကိုမြေးတာမလို့ဘာရဘာရပဲတုတ်ရတာကဲမစားတဲ့နဲ့စားတာလည်းရင်ပြောမယ်လိုက်ဆိုရမတဲ့ရာမစားနဲ့မမျောစားလည်းမစားနဲ့အာနာစားလည်းမစားနဲ့မစားမဲ့စားစားသုံးမျိုးမတဲ့စားလည်းမစားနဲ့မမျောစားလည်းမစားနဲ့အာနာဇာလည်းမစားနဲ့ဆိုမတဲ့ဇာလည်းမစားနဲ့ရောဇာလည်းမစားနဲ့အာနာဇာလည်းမစားနဲ့ဓမ္မတက်ကဘာလဲကွယ်တို့လူတွေဘဝမှာအတကြီးတဲ့လူတွေကြရင်မတဲ့တဲ့အစားအစာဆိုမရှိဘူးလားရှိလားရှိပါဗျာဒါတို့ပြီးတော့လူငယ်လူငယ်တွေမှာလည်းဘာနဲ့ဘာနဲ့မတဲဘူးဆိုတာရှိတယ်မဟုတ်လားရှိပါဗျာအစိမ်းစားဦးနဲ့ကြက်ဦးနဲ့မတဲဘူးကြက်သားနဲ့ကြက်ဦးဘာနဲ့မတဲဘူးဆိုတာဘာနဲ့လဲကြိုင်းကားကြီးနဲ့ဟုတ်တယ်ဘာလို့မတည့်တာတိလဲကြိုင်းကားကြီးကခါလို့ကိုပစားချင်မတည့်တော့ဘူးရပါမယ်ဟာနံပါတ်1ကပစားမယ်စားတာပါလေမတည့်လာရင်မစားဘူးဥပမာတိုက်ရွယ်40 50လောက်ရောက်တဲ့ပုံကိုယ်တွေတွေးတွေးရှိတယ်တွေးတွေးယောဂါရှိလာခဲ့လို့ရှိရင်တွေးတွေးယောဂါနဲ့မတည့်တဲ့အစားစားမစားနိုင်ဘူးတွေးကျုပ်စီကျုပ်ရှိတယ်တွေးကျုပ်စီကျုပ်နဲ့မတည့်ဘူးဆိုရင်မစားနိုင်ဘူးအိမ်မှာရှိနေရတဲ့အမေကြီးတွေဖေးကြီးတွေဟုတ်ပြန်ရမှာမဖြစ်ကြပါဘူးတတော်ရီချမ်းသာကြပါစေဘုသူမဘာမှမဖြစ်ကြပါစေနဲ့ဘုံဘုံရဲ့ကြောင်းရှိပါအဲ့လိုမိသက်ကားတွေသွားပြီဒီဘုံကစိတ်မကောင်းမိသက်ကားတန်ကြပြီဆိုအမြဲဘုံဘုံမြစ်တာပေါ်တယ်တတော်ရီချမ်းသာကြပါစေဘုသူမဘာမှမဖြစ်ကြပါစေနဲ့တွေ့ချင်တဲ့ဘုံဘုံနဲ့တူတတော်ရီချမ်းသာကြပါစေဘုမဘာမှမဖြစ်ကြပါစေနဲ့အဲ့လိုမေတ္တာပို့ရတဲ့အလေးချိန်တွေပြောလို့ခေါ့ဟုတ်လားရှမ်းမဲလောင်လောင်ကရင်မဲလောင်လောင်ကချင်မဲလောင်လောင်ရွှေပြည်သားမလောင်လောင်လက်သားရမလောင်လောင်မြို့ရင်းမလောင်လောင်မြို့ပြင်မလောင်လောင်ဘယ်နေရာမှာဘယ်သူပဲဘာပဲဖြစ်ဖြစ်တို့နိုင်ငံတို့နိုင်ငံသားတွေပဲမဟုတ်လားမှန်ပါဗျာတို့တွေရဲ့မျိုးတွေပဲမဟုတ်လားမှန်ပါဗျာဘုမဘာမှမဖြစ်တာအကောင်းဆုံးပါပဲဟုတ်လားတက်ရှိလေအဲ့တော့သူတော်ကောင်းတို့ကိုဖုံးဖုံးကမေတ္တာစေတနာနဲ့ဒီမနေ့ကပြန်မှန်ခံပြီးပြောနေကြပါနံပါတ်1မတဲ့စာမစားနဲ့ဇေရေမေရေဖိုးရေဖားရေကလည်းအမေမတဲ့ဘူးလေသွေးလို့ရှိတယ်နှလုံးရှိတယ်စီးကြိုရှိတယ်ကြောက်ကရှိတယ်ဖေးနေတာလည်းမတဲ့ဘူးလို့လူကြီးသမားတွေကပြောလို့မရတာညားတယ်ဗျာနေစားမှာဟဲငါမှဆေးရှိပါတယ်ငါကဝေါ်ဝါစားပြီးဝေါ်ဝါပဲစားမှာဝေါ်ဝါပဲနေမှာဝေါ်ဝါပဲတည်မှာအရမမများလူကြီးသမားတွေကပြောလို့ဆိုလို့ကောင်းတာများလားမကောင်းတာများလားမကောင်းလို့ရင်သိလဲအေးရမှာမတဲ့လားမစားနဲ့မတဲ့စားမစားဘူးဆိုတဲ့တစ္ဆာဒိဋ္ဌိမျိုးတာရတ်သမီးတို့တရားဓမ္မတို့ကိုယ့်ကိုယ်ကိုဒိဋ္ဌိတာပါမတဲ့ဘူးလို့ယူဆရင်စားကမစားပါနဲ့ဘုံဘုံကလည်းဒင်းရင်းသိတဲ့ကြိုက်တယ်ဗျာဓမ္မများဓမ္မလည်းဒင်းရင်းသိကြိုက်လားနုနုလေးတွေကိုလေနုနုလေးတွေကိုပြောပြီးချက်ချင်းသွားတော့ပြန်လာတော့ဒင်းရင်းသေးလေးတွေခုမှစားတိကသာနုနုလေးပြောပြီးတော့လေအပီလေးတို့တေချာတညင်းလေးဦးစင်းတို့ညာမှာကျတော့တညင်းလေးအကြီးကြီးတွေကိုလေပြုတ်ပြီးတော့တညင်းကြီးနဲ့တရားကြီးနဲ့ပြုတ်ပြီးတော့မှချိုးသွားတာအဲ့ဒါပြီးတော့မှအောက်ထုတ်တာတူနဲ့ထုတ်တာအပြားကြီးကြီးပဲကျောက်ဟောက်ပါကြာလောက်ရှိတော့အပြားကြီးအဲ့ပြားကြီးကအုံလို့ဆန်းပြီးတော့ပကံအပြားကြီးနဲ့ထည့်ပြီးတော့သွားတာစားဘူးလားမင်းမစားဘူးလားဟဲ့အင်္ဂါဂျူသားကြီးအင်္ဂါဂျူသားကြီးအဲ့တော့ပြောချင်တာကတော့ဘုံကငငယ်တဲ့တင်းကြီးတည်းချက်တင်းကြီးသည်စာရည်စိမ်မဖြစ်ဘူးလေကဝကင်းမဖြစ်ဘူးလေစားတယ်တနေ့ဘုံကနေမြန်စီတော့အခုခေတ်လိုမဟုတ်ဘူးလွန်ခဲ့တဲ့၄-၅ချက်လောက်ကဂျာနယ်တွေခက်ကောင်းတဲ့ကာလကဘုံကလေဝတက်ပြီးဆိုခုလိုအင်တာနက်ကသတင်းတွေကတိတ်ချေချေချေမဖြစ်သေးတဲ့ခေတ်မှာဂျာနယ်တက်ပြီးဆိုဘုံကစာဖတ်ငငယ်တဲ့ဘုံ17နှစ်သားလောက်နေရစာရင်းဖက်တယ်ခေါင်းထဲမှာစာအုပ်ပေါင်း2000လောက်ရှိတယ်အဲ့လိုစားတဲ့နေသားတွေပြရပြီဂျာနယ်တွေဖတ်ပြီးဆိုလေဝဲမှာတဲ့နေသားတွေဂျာနယ်တွေဘာဖြစ်တယ်ဘာစေတောင်းစေတောင်းဖတ်လိုက်လိတ်တေးဝဲနဲ့လိတ်လေးပြီးလို့ရင်သူဂျိုင်းရော
လှိပ်ပြောလေးဝတက်သွားတာပဲလေးဝရောက်ပြီဆိုတာလေးဝပြန်တော့တနအီဒီရောင်နဲ့မန္တလေးပြန်တနအီမိနစ်နေစပြန်အာကောင်းကောင်းပဲပြီးသွားတယ်ဘုံဘုံပြီးသွားတော့မျက်လုံးညောင်းတော့ကရာလေးအိပ်ပြီဆိုရင်ဟာဒုံးဆိုမန္တလေးရောက်လာတာတို့ရကရောက်နေရရဲ့ကျမအဲ့လိုဂျာနယ်တွေပဲသတင်းစာတွေပဲဖတ်တဲ့ခါမှာအချိန်လေးကြာနေဖန်ပြီးရတဲ့အချိန်လေးလွတ်ပြီးတော့စာတွေဖတ်တဲ့ခါမှာဘာသာတူလဲဆိုဒီနေ့တော့အသေးပေါက်ပေါက်ကဒေါက်တာခင်မောင်ဝင်းရရေးတဲ့ဆောင်းပါးတစ်ပုဒ်ပါတယ်ဟိုက်တက်ချက်ချတယ်ပေါ့တငင်းသီးစားခြင်းသည်ကြောက်ကက်နှစ်ဖက်စလုံးကိုတပြိုင်နက်သေးပျက်စီးသည်သည်ပြောစမ်းပါလဲပါလဲတငင်းသီးစားခြင်းသည်ကြောက်ကက်နှစ်ဖက်စလုံးကိုတပြိုင်နက်သေးပျက်စီးသည်အဲ့စာလေးဟိုက်တက်လေးလှူထားတာဟိုက်တက်လေးလှူထားတာလည်းဖတ်ပြီးတော့လေဘုံမောင်လေးဟတ်တီတော့ဘုံမတော်တော်တိမ်ပန်းပွင့်တာပဲရေရစံတကားလားမမညာတတ္တဝါတွေကိုလုံးနဲ့မတည့်တဲ့အစားစာကိုတမင်တကာရွေးစားတယ်ဆိုတာကလေရှင်မန်းပွင့်တာလားတိမ်ပန်းပွင့်တာတိမ်ပန်းပွင့်တာဘုံမတော်တိမ်ပန်းပွင့်တာပဲတကယ်ကြီးအစိမ့်ဆိုလေကြိုက်တယ်ဟုတ်လားစားရည်တွေဆိုလေကြိုက်တယ်ထူထောင်ပြီးတော့မှအုပ်လို့ရစားတာလေကြိုက်တယ်ဟေးကျောက်ကကတစ်ဖက်ပြက်သွားရင်တစ်ဖက်နဲ့သုံးလို့ရသေးတယ်စီတဖြည်းဖြည်းချင်းပြက်တယ်ဆိုထားပါတော့နည်းနည်းချင်းပြက်တယ်နည်းနည်းချင်းပြက်တယ်နှစ်ပေါင်း30လောက်မှပြက်တယ်ဆိုလဲစိုးပါဘူးချင်းကောင်းပါလေခုကမဟုတ်ဘူးမေဘေးစားတော့နန်းစော်နေရမယ်ရှုပေါက်ရင်တော့နန်းလိုက်တာရှေ့ကောင်ကတငင်းသီးစားပြီးတိပေါက်သွားရင်နောက်ကောင်ဝင်မပေါက်နိုင်နန်းလုံးကြီးလို့ဟုတ်တယ်မလားအဲ့တော့စိုးရတဲ့ဟာကိုစားစားတော့လဲစိုးတယ်ဝင်တော့လဲစိုးတယ်ထွက်တော့လဲစိုးတယ်ချွေးချွေးတော့နန်းနေတာအဲ့မကောင်းတာမကောင်းတာနော်ကြောက်ကြကြတော့လေနှစ်ဖက်စလုံးကိုတပြိုင်နက်တည်းပျက်စီးနေတယ်ဆိုတော့ဟာတော်တော်မကောင်းတယ်တင်းကြီးပြီပဲအဲ့ဆောင်းမှာလင်းရင်ပေါ်မှာဖက်ပြီးကြတယ်ဒီကနေ့ဒီမစားတော့တချို့ကဘုံမဟာဘုံမကောင်းတယ်ဘုံမကြိုက်တယ်လေဘာညာတိကျလာလောက်ပြီးတော့အဆုံးကောင်းရောင်းစားလာကြတယ်ဘုံမကြည့်တယ်ဟာအေးရစံကားတော့ညာငယ်ချစ်ဆိုတော့မိတ်လို့ရတာခင်ဗျားရေကြက်ခဲ့တဲ့အစားအစာတော့မမီဘူးလေမိလို့ပဲပဲရငဲကြည့်ခါတော့ဒီနေ့ဘာလို့ဒီလိုတူကြားကငင်းငတ်ငဲကြည့်ခါပြောတာခင်ဗျားရေကြက်ခဲ့တဲ့အစားအစာတော့မိလို့မရဘူးလေကြည့်ပြီးတော့ခတော်ပါပြီလေရှိရင်ရှိနေမယ်ဒါပေမဲ့ငါမစားဘူးလို့အဋ္ဌဌာဏတရားစားကုန်စားအဲ့ဒါမစားရင်လည်းဘုံကစူပုတ်ရွက်တွေရောတမာရွက်တွေရောမစားတော့ဘာကြောင့်လဲဆိုတော့သူတို့ကတမျိုးတည်းတလွေတည်းပုံကိုယ်တွေပဲဟုတ်လားတင်းကြီးလေးတော့မစိုးပြီမဲ့တမာရွက်တို့ကောင်းတဲ့လောက်တော့ကောင်းပါတယ်တင်းကြီးလောက်တော့မစိုးတကြီးကတော့တင်းကြီးကိုထိုင်းနိုင်ငံမှာဧကအောင်ယာချီထောင်ကြည့်ပြီးတော့စိုက်စိုက်ပြီးတော့ကျောင်းသားလေးတွေကျောင်းသူလေးတွေကိုကလေးတွေသားတို့တပီတော့ရွေးတော့မဟုတ်ဘူးသုံးနေသုံးနန်းလေးတန်းငါးတန်းလောက်ကိုကျောင်းသားတွေကိုယာချီပြီးတော့လိုက်ပြတယ်အဲ့တင်းကြီးမင်းနဲ့တင်းကြီးမင်းတွေစိုက်တော့တင်းကြီးအများကြီးပဲစိုက်ဒီလာရဲ့တင်းရင်းဝင်ရဲ့အပင်မှာရေးထားတယ်ဘလို့ရေးထားလဲဆိုတော့အစိတ်ပင်လို့ရေးထားဘလို့ရေးထားလဲတင်းရင်းစီတွေသိပြီလို့ပုံနေတဲ့အဲ့ဒါကိုရီနာဂါးကြီးနဲ့ပို့ပြီးတော့ဗမာမျိုးပို့ရတယ်တင်းရင်းတွေဗမာတွေသိပါစေဆိုရိုးရီးရဲ့တကောင်မှတင်းရင်းစီမစားတာရမီတို့တင်းရင်းစီစားလားစားရင်ဘုံမို့ယူမှတ်ပုံနေတဲ့ရေးပို့ထားငါကြော်သူနဲ့နီးတယ်လေအကူကြီးပေးလို့ရတာပေါ့ဟုတ်ကဲ့တော့ပေါ့လားပြောနေတာကနံပါတ်1ပါလေမတည့်စားလေမစားဘူးပြောနေတာခန္ဓာကိုယ်ကျန်းမာခြင်းရင်မတည့်စားမစားပါနဲ့မတည့်ဘူးလို့နေမတည့်ဘူးလို့ဒါသိထားရင်စားဖို့မစားပါနဲ့နံပါတ်2ကပါလေနှစ်မျောစားလေမစားနဲ့ပြောစမ်းရင်ပါလေပါလေနှစ်မျောစားလေမစားနဲ့နံပါတ်2ကနှစ်မျောစားမစားပါနဲ့မိဖို့ရောင်ထဲမှာဓမင်းချဲ့ရတဲ့လူတွေဟင်းချဲ့ရတဲ့အိုးစကြီးတွေကနှစ်မျောတော့ဘသူတွေကသူမစကြပါဘူးမျိုးရောင်နဲ့ဝင်သားဟင်းလေးတစ်ဖက်ကျန်ဟဲခလေးတွေကြည့်စမ်းဟင်းလေးတစ်ဖက်ကျန်ဟင်းကငားကဘယ်စည်းတင်လဲစက်သားကဘယ်စည်းတင်လဲလူလဲပြီးတော့တစ်ဖက်တစ်ဖက်စားလိုက်ဟဲစီးလေးကျန်နှမျိုးစရာဟဲစီးကစီးပိန်းတာဘယ်စည်းတင်လဲဟဲလူလဲပြီးတော့စားပြန်အဲ့လိုနှမျောလို့နှမျောလို့နှမျောလို့ဆိုပြီးတော့စားပါများလာတော့ကျမ်းမာကြီးဖြစ်တယ်များသောအဖြစ်မျိုးရောင်နဲ့မှအမြဲတမ်းချက်ပြုတ်နေရတဲ့တကကြီးတို့တကမာကြီးတွေဖြစ်တတ်ပါလေမစားသေးတဲ့အစားအစာဘယ်နှမျိုးလဲ3မျိုးနံပါတ်1ကပါလိမ့်မယ်မတည့်စားလဲမစားနဲ့နံပါတ်2ကနံပါတ်3ကအာနာသာစားတာဘုံကြီးတွေ
ဘာကြီးတွေလဲဘာဆိုကန်ကြီးရိုင်ဝါဆိုသင်္ကန်းကထေသင်္ကန်းကကြရဘုန်းကြီးတွေပြမောင်ဖျားတချို့ဘုန်းကြီးတွေဘုန်းကြီးတွေဆိုရင်လေတမနာထင်းနဲ့အာယုံဆုံးစားတာ၄ခု၅ခုသွားကိုအင်းကမိုးအင်းကကတ်တယ်ဒီအင်းကအုံးတော်ဆွဲကတ်တယ်ကိုအင်းကရွှေတောင်မုန်းခေါင်းကဘုဒ္ဓကတ်တယ်ကိုတော်ကဘာမျိုးစုံဘုန်းကြီးဟိုရဖုံးဖုံးဒီလိုညတော့တညလုံးမိတ်ပဲနဲ့ချက်ထားတော့ဖုံးဖုံးစားပါအောင်ဖုံးဖုံးရဲ့ဆိုနေနေစားတဲ့အာနာလို့ဘာပဲကြာလဲမမောတော့အုံးတော်ဆိုရှယ်ချက်တာကမမောအုံးတော်ဆိုရှယ်ချက်တယ်ပြောတိတယ်အော်ပင်မခွင်းတလုံးလုံးနဲ့တွေ့တာခုနကြီးမချိုးရသေးဘူးစားပါဖုံးဖုံးကလည်းစားနေပြေစရာကလည်းမမများကျောင်းပြန်ရောက်တော့ဘုံသေးရောအာနာစားလည်းမစားနဲ့ပြောစမ်းပါစားလဲအာနာစားလည်းမစားနဲ့မမောမေးမြန်းပါဖုံးဖုံးရဲ့ဆရာဖုန်းကြီးတစ်ပါးရှိတယ်သူကပိတ်ပင်လေးပိတ်ပင်လေးဆုံးလိုက်ကြတယ်တို့ကျောင်းနိုင်စီရတော့ဘုရားကြီးဆိုတော့ဆုံးကကြပြီဆိုအိမ်ကဒကာရမတွေကသူ့အိမ်မှာထိုင်အိမ်ဆိုတော့ထိုင်တဲ့အိမ်မှာဒကာရမတွေကပလာတာလေးတွေထက်တရားလေးတွေအကြွက်လေးတွေတစ်ဖက်လေးတွေကတ်တယ်အဲ့ဘုန်းကြီးကမူလအစာရင်ယောဂါခံရှိအဲ့တော့ငါအိမ်တော့ကျောင်းကအိမ်ဆုံးမစားဘဲနဲ့ဆုံးကထွက်သွားတော့ဟိုအိမ်ကတစ်ဖက်လေးကတ်တယ်သူစောက်သူစောက်လိုက်သူလေးစားပလာတာလေးနဲ့စားထက်တရားလေးနဲ့စားဟိုအိမ်ကတော့တစ်ဖက်လေးပြုတ်ကနေတော့အာနာလို့အာနာလို့ဘုန်းကြီးကအရင်အာနာတယ်ဘာပြန်လူရှင်တော်လည်းပြောသလိုတို့ရာဘီအာနာပုံများကလေးနဲ့လာတဲ့မွေးထားတဲ့ယောက်ျားဘသူမှမသိနိုင်ဘူးအာနာလို့ဟဲ့မေရှင်နဲ့ညီညာအားလားအားပါလေညကြငါအိမ်လာရင်ဟုတ်ကဲ့ရှင်ဟုတ်ကဲ့ရှင်ထိုက်သွားတာအာနာလို့ဘဝတိတ်ကပြောတယ်ဟဲ့မေနင်အားလားအားပါလေဒီညငါရှိလာခဲ့လို့အေးဟုတ်ကဲ့ပါလားကဲ့ပါလားအာနာလို့ကလေးနဲ့လာတဲ့နာမွေးသွားတဲ့အဖေဘသူခေါ်မှမသိအာနာတဲ့ကမလေးရဲ့တိတ်အာနာလေးလေနော်အာနာနဲ့လိုခိုင်နေဝင်ရှိသွားနေအောင်မကြည့်လို့ချာနော်ခိုင်နေဝင်ရလင်းကောင်းဘောပဲမွေးတဲ့ကလေးကယ်စေရေးပရာဟိတဘောင်းနဲ့ရင်နဲ့ဖွဲ့ထားတာအဲ့ဒါအဝါပြည့်ကျင်လို့ရှင်ခိုင်နေဝင်ဖုန်းနံပါတ်ရင်တောင်းထားတယ်ဘုံကြီးဆိုတော့ဘာမှလည်းမသိပါဘူးနံပါတ်3ကပါလေအာနာစာလည်းမစားနဲ့သူသမာစာလည်းမစားနဲ့အဲ့တော့ဒုဒ္ဒရီမှာကံစိဥဒ္ဓအာဟာရအကြောင်းတရား၄ပါးမှာတရားနာတော့မှာဒုဒ္ဒရီကျမ်းမာရေးအပြည့်စည်စေသုံးသောအရာတွေပါလဲဆိုတော့အစာအာဟာရဖြစ်ပါတယ်။ဘာလဲကွယ်အစာအာဟာရများရင်လည်းသိတယ်။သူမြင်မြင်တော့ပါဟဲ့များရင်လည်းသိတယ်။နည်းရင်လည်းသိတယ်။ပြည့်ရင်လည်းသိတယ်။မြင်မြင်တော့ကမှာမင်းတို့လိုထောက်ခံမဲ့လူတွေနည်းလို့ငါဒီနိုင်ငံမှာသမရမလုပ်ချင်ဘူး။ဟုတ်ပါဘူး။ဒီမကြီးတော်သမ်းဆိုကြည့်တော့အာနာပါလေ။အဲ့တော့တို့တွေနံပါတ်1ဘုံဘုံရဲ့အဆုံးမတရား3ပါးထဲမှာနံပါတ်1ကဘာလဲကွယ်စေကံတာလို့ကိုကျမ်းပါဘုရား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 အမေကမလိုက်တဲ့ငါသားတဲ့နင်းဇောတိကအိမ်ရောက်တော့ပြီးတော့မှတရားမဟုတ်နဲ့ယူလိုက်မယ်အမေမားတဲ့စကားနားမထောင်ပြီးတော့ငါပြန်မယ်ဟိုမိရိကာရမညာဘုမုံရဲ့အဆုံးမဩဝါဒစကားဘယ်နှပါလဲ၃ပါ၁ကိုကျမ်းမာအောင်နေပါညဟဲ့ကိုကျမ်းမာအောင်နေပါ၂ကျမ်းမာအောင်နေပါ၃ကုသိုလ်များများရအောင်နေပါပြန်ပြော၁ကဘာလဲကိုကျမ်းမာအောင်နေပါ၂ကတော့ကဘုရားနမတေကခန္ဓာကိုယ်ကြီးကိုဘယ်လိုနေမလဲကျမ်းမာအောင်နေရမယ်ကျမ်းမာနေရင်ကံကိုလည်းကောင်းအောင်နေစိတ်ကိုလည်းကောင်းအောင်နေဓာတိဥဒ္ဓကိုလည်းမြတ်တာအောင်နေအစာဟာရကိုလည်းမြတ်တာအောင်နေများလည်းမများစေနဲ့နည်းလည်းမနည်းစေနဲ့ဟုတ်လားမတဲတဲ့အစာစာစန့်ကျင်မဲ့အစာစာလည်းမဖြစ်စေနဲ့အာရစာမစားနဲ့မနှမျောစာမစားနဲ့မတဲစာမစားနဲ့ဘဝဆိုတာစားရစရာတော့အရင်စမှမခုတ်ကြနဲ့သာသနာ့ကိုဘုံမပြုတ်ကြမယ်စားရတာလေမတိမချင်းစားမှာပြင်းစရာကြီးအဲ့လိုတွေးသူတို့ရဲ့သမီးလေးတွေပေါ့နော်စားရတယ်ဆိုတာဘာလဲမတိမချင်းစားမှာပြင်းစရာကြီးကြက်ထားတဲ့ဘာလဲစားဆိုတာမတိမချင်းစားနေရအောင်မှာဘာလဲပြင်းစရာကြီးမိုးလေးရင်စားပြန်ပြီဒီကဒီအရင်ကအလုပ်တစ်ခုလုပ်ပြီးတော့ကိုယ်ကနှစ်သုံးလောက်တခါစားပြီးတော့၆လောက်လောက်စားရမလို့ဆိုလဲကောင်းသားနှစ်တည်းလို့ဟုတ်လားဒီစားနေတချို့ကအဲ့စားတာကြီးကိုဖြစ်နေတဲ့ဩစားမယ်စားမယ်ဩစားမယ်ဝမ်းမယ်ဩစားမယ်စားမယ်မကြည့်ဘူးအငက်ဒီလားမသိဘူးအခုရှိဖို့တော့အငက်ဒီတောင်းသားကြီးခုပိပါတာပိတ်တာငငပြက်ပြက်တဲ့ဘဝပိတ်တာဘဝနေတက်လာလူဖြစ်လာတဲ့ကောင်းတော့မသိဘူးစားမယ်စားမယ်ဩစားမယ်ဩ
တေးမရဲ့တချွေးတန်ရှိရှိတော့အာကောင်းလို့ငါကြီးသားသားဟာသားသားမအော်တော့ကောင်းအော်မကြည့်ငါတည်တယ်နံပါတ်1ကိုကျမ်းမအောင်နေတော်မူကြပါသူတော်ကောင်းတို့ဘဝဆိုတာနောက်တစ်ချိန်လူဘဝပြန်ရောက်လာဖို့မရောက်လာဖို့ကမသေးချာလို့ပါရနေနေတဲ့လူဘဝကိုတန်ဖိုးထားပါတိမ်မသာတည်ကြရော့ကျမ်းကျမ်းမမာငါတို့နေနေအောင်ကြိုးစားမယ်လို့တွေးပါတို့နိုင်ငံတို့လူမျိုးတို့ဘာသာတို့သာသနာအတွက်လူဝင်ရေးဇီဝရေးနိုင်ငံရေးပညာရေးဘာသာရေးသာသနာရေးပြဋိဌာန်းအများကောင်းဆုံးဆောင်ရွက်နိုင်စေရန်အတွက်ကျမ်းမာမှာဖြစ်ပါမယ်။ဒါကြောင့်မလို့ကျမ်းမာရေးကိုပော့ပော့တေးတေးလေးလို့မတွေးပါနဲ့။ဟုတ်လား။ပြန်ဆုံးမယ်။တကျမ်းမာအောင်နေကိုကျမ်းမာအောင်နေပါပြန်ပြော။ဒီကဘာလဲကွယ်။စိတ်ချမ်းသာအောင်လေ။အဲ့ဒီစိတ်ချမ်းသာအောင်လေနည်းနည်း definition လို့ပြော။စိတ်ကသူတော်ကောင်းလို့ချမ်းသာအောင်နေတိုင်းရင်ချမ်းသာတာပဲဟုတ်လားလောကကြီးကိုအလှမြင်ပါလောကကြီးကိုအကောင်းမြင်ပါ negative နဲ့ positive တကွရှိရမှာ positive တွေပါ concrete positive တင်းနေများလာလို့ရှိရင်ဘဝပျော်စရာကောင်းပါလေပုရုဇဉ်ဆိုတာလူဆိုတာချင်းရွယ်ငရဲနဲ့ကတ်နေတဲ့သဘောတွေဖြစ်တဲ့ကြောင့် negative တင်းများတယ်အကြောင်းအရာတစ်ခုရှိတယ်ဆိုတော့ကာမလေးတွေရောက်လမ်းလျှောက်သွားတယ်မှုန်နေအောင်လှတယ်ဟေ့ကောင်းနေကြီးတဲ့ကောင်မလေးလာလိုက်တာကွာဆို။မင်းအတိမမတိတာမင်းကြီးနဲ့မင်းရဟန်းမင်းကြီးနဲ့အဲ့ဒီကောင်မယူတဲ့လူသေးမှာလှတဲ့တကောလုံးကိုအကောင်းမပြောဘဲနဲ့မှဲ့လေးတိတိလေးကိုအပြစ်ကိုမရရအောင်ရှာပြီးတော့ပြောတတ်တာလူပဲ။အဲ့လို negative တွေညားလာတဲ့အတွက်ကြောင့်ဘဝကံဆုံးမှုမောင်ကြတာဖြစ်ပါတယ်။ပါဠိလိုစာပေလိုပြောရမယ်ဆိုရင်တော့အာယောနိတော်မနတိကာရအစိုးမြင်ဝါရကညားလာတဲ့အတွက်ကြောင့်မလို့ဘဝမှာကံဆုံးမှုကြတာဖြစ်တာလောကကြီးကိုလှမြင်ပါဟောဒီဝါလောကကြီးမှာကောင်းသောလောကရန်ဆိုးသောလောကရန်ကောင်းခြင်းတွေဆိုးခြင်းတွေတက်ရှိတွေတက်မဲ့တွေအကုန်လုံးကလှခြင်းတွေမလှခြင်းတွေမြောင်များစွာရှိကောင်းရှိနေပါတယ်သူတော်ကောင်းတို့လောကကြီးမှာဘာတွေပဲဘလောက်တောင်ပဲရှိကောင်းရှိနေနေလောကကြီးကိုအလှမြင်တဲ့စိတ်မေတ္တာစိတ်တွေပဲကြည်ပါအဲ့ဒါဆိုရင်စိတ်ချမ်းသာပါတယ်မမိုင်လားသူတော်ကောင်းတို့မမိုင်ပါဘုရားတရားတော်များများလောကကြီးကိုဘာစိတ်နဲ့ပဲကြည့်မယ်။မေတ္တာစိတ်နဲ့ပဲကြည့်မယ်။အကောင်းဉာဏ်ဝါရစိတ်နဲ့ပဲကြည့်မယ်။ပြန်ပြောစမ်းပါလဲပါလဲ။မေတ္တာစိတ်နဲ့ကြည့်မယ်။အကောင်းဉာဏ်ဝါရစိတ်နဲ့ကြည့်မယ်။ဒေါသစိတ်နဲ့မကြည့်ပါဘူး။လကားကွာခကြီးကပြက်နေပါဘူး။ရံငုံငုံကြီးကမလုံးလုံးပါဘူး။လကားကွာဖြုံးမင်းသိမ့်ပါလေလုံးနေလမ်းနေပြိမ့်ပြန်ပြီ။လကားကွာမိုးတွေပါရေတွေရှမ်းပြန်ပြီ။ဘိတ်ကောင်းနေစီမင်းနေပါတော့ပြန်။လကားကွာမိုက်တွေပွားနေပြန်ပြီ။စီမင်းအလုပ်ပါလို့လား။လကားခုံနေပြေးထားပြီ။စကြီးစကြရည်မနေ့တည်းကမှကြားဖို့တဲ့စကားလုံးဒီပောက်ကရည်လျှောက်ပြောတယ်ဟုတ်လားအကောင်းမြင်ပါလောကကြီးကိုမေတ္တာစိတ်နဲ့ကြည်ပါချစ်တော်မျက်လုံးနဲ့ရှုပါဘဝဆိုတာတူတူလေးပါယောနိတော်မနတိကာရတင်းတင်းလျော့ပတ်စွာနှလုံးသွင်းနိုင်ရင်ဘဝဟာကျဉ်နဲ့ဆရာတိတ်ကောင်းပါလေစိတ်ချမ်းသာအောင်နေနေဒီအများကြီးရှိအချင်းရောက်တဏီပဲပြောပါမယ်အကောင်းမြင်ဝါရစိတ်နဲ့လောကကြီးကိုကြည်ပါမြတ်တာစိတ်နဲ့ကြည်ပါจิตတော်မျက်လုံးနဲ့လောကကြီးကိုရှုပါဟုတ်ပြီเนาะပြန်ဆုံးမယ်ကိုကျမ်းမာအောင်နေပါကိုကျမ်းမာအောင်နေပါစိတ်ချမ်းသာအောင်နေပါစိတ်ချမ်းသာအောင်နေပါကုသိုလ်များများရအောင်နေပါကုသိုလ်များများရအောင်နေပါဟုတ်ပြီခန္ဓာကိုယ်ကြီးလည်းကျမ်းမာနေပြီစိတ်လည်းချမ်းသာနေပြီဆိုရင်ဘာလို့ဆရာတို့လဲအာယုန်သာဝကပကုံတရားတွေခံစားနေရင်တို့တွေပြောမလားဆိုတော့ထိုလိုရဲ့ဘဝဟာလူပြည်ကိုဘာဖြစ်လို့ဘာလုပ်ဖို့လာတာလဲဆိုတဲ့မူလရွေးချက်ကိုပြောပြမယ်။ကဲအားလုံးလိုက်ဆိုလူပြည်ကိုလူပြည်ကိုမြန်မြန်ဆိုချင်းချင်းဆိုကြည့်ရဲဆိုလူပြည်ကိုလူပြည်ကိုဘာလုပ်ဖို့လာတာလဲဘာလုပ်ဖို့လာတာလဲကုသိုလ်လုပ်ဖို့လာတာပါကုသိုလ်လုပ်ဖို့လာတာပါပါရမီဖြည့်ဖို့လာတာပါပါရမီဖြည့်ဖို့လာတာပါလူပြည်ကိုလူပြည်ကိုဘာလုပ်ဖို့လာတာလဲကုသိုလ်လုပ်ဖို့လာတာပါကုသိုလ်လုပ်ဖို့လာတာပါပါရမီဖြည့်ဖို့လာတာပါပါရမီဖြည့်ဖို့လာတာပါဆိုတဲ့လူပြေကိုလူပြေကိုပါရမီလာတယ်ကုသိုလ်လုပ်ဖို့လာတာပါပါရမီဖြည့်ဖို့လာတာပါနုမီလားနုမီပါတယ်တို့လူပြေကိုပါလုပ်ဖို့လာတာလေကုသိုလ်လုပ်ဖို့လာတာပါရမီဖြည့်ဖို့လာတာပါဆိုတော့သူတော်ကောင်းတော့မမိပါနဲ့ကုသိုလ်ဆိုတာအောက်ပြုလူပြည့်ရဲ့အောက်ကိုကြည့်ငရဲဒိဋ္ဌိဆံ
ပိတ်တာအတူတကယ်အပင်လေးဟုတ်ကိုကြသွားရင်လည်းကုသိုလ်လုပ်လို့မရဘူးအထက်ကိုကြည့်နတ်ပြည်6ထက်ပြမပြည်20ရောက်သွားရင်လည်းကုသိုလ်လုပ်လို့မရဘူးလူပြည်တပြည်ပဲကုသိုလ်လုပ်လို့ရတယ်ဟုတ်လားပန်းကလေးတစ်ခွေ့စီမီလေးတစ်ထိုင်ပန်းကလေးတစ်ခိုင်လှူဒန်းရတဲ့ကုသိုလ်ကိုသူတော်ကောင်းတို့သေးလေးလို့မတွေးပါနဲ့ကုသိုလ်ဆိုတာလူပြည်မှာပဲလုပ်လို့ရတယ်ဆိုတာမမေ့ပါနဲ့ဆိုတော့ဒါတို့သမီးတို့ရေကငယ်သေးလို့ပတ်စံမရှာနိုင်သေးလို့မလိုနိုင်ဘူးဆိုတာပမောကနာပြောသလိုအရဟံအရဟံအရဟံရုပ်လို့မရဘူးလားဘုရားဘုရားဗုဒ္ဓသာမဏေပစ္စာမေရုပ်ကုသိုလ်မရဘူးလားရလားဘုရားဟေတုပစ္စည်းရောအရမဏပစ္စည်းရောပဋ္ဌာန်းလေးရုပ်နေနေရင်လည်းကုသိုလ်မရဘူးလားရလားဘုရားခွေးဘဝရောက်တော့မှာဟေတုပစ္စည်းရောအရမဏပစ္စည်းရောအဓိပတိပစ္စည်းရောဂိမ့်ဂိမ့်ဂိမ့်ရမလားမြောင်းတော့စဉ်းစားကြည့်တော့ရည်ရည်မုန်းစဉ်းစားကြည့်ခွေးတွေပဋ္ဌာန်းရုပ်လို့မရဘူးဘာလို့ဖြစ်နေလဲခွေးဖြစ်နေတော့အတိလိမ္မာဉာဏ်ပညာအဟိတ်တရိษံဖြစ်နေသောကြောင့်ဉာဏ်ပညာကပါမလာတဲ့အတွက်ကြောင့်မလို့သူကုသိုလ်လို့မရဘူးခဏခဏဘုံဘုံပြောပါလေအတောင်80နဲ့တဲ့ရေတွင်းကြီးတွေကိုလူတယောက်ဝုန်းကနေတက်ကြသွားတယ်ဆိုရင်ပြန်တက်လာနိုင်ဖို့လွယ်မလားမလွယ်ဘူးလားလွယ်ပါဗျာတောင်မင်းစေ60ရဲ့နဲ့တဲ့ရေတွင်းနဲ့ကြာရင်တော့ပြန်တက်လို့မလွယ်သေးရင်သတိလို့ရေသူတော်တော်တွေဒီဘောကနေတေးကြလို့မနေရလို့တေးကြလို့ငရေပြန်ကြသွားခဲ့ရင်တရိစ္ဆာန်ပြန်ဖြစ်သွားခဲ့ရင်ပိဋ္တာပြန်ဖြစ်သွားခဲ့ရင်အတူတကယ်ပြန်ရောက်သွားခဲ့ရင်ပြန်တက်လာနိုင်ဖို့လွယ်လားမလွယ်ဘူးလားလွယ်ပါဘူးဗျာရနေသေးတဲ့လူဘဝကိုတမိုးထားပါကိုယ့်ရဲ့မလိမ်မုန်းမလိမ်မာမှုရောအချိန်ကြီးအစောကြီးတည်မတော်စီခုနကလို့ရရလေးနေရင်တတရာမရှိတော့98တိလောက်ရှင်နေရတဲ့ဒဉင်းသီးသားလို့ချက်ချင်းကြီးတည်မသွားစီဘူးဟုတ်လားမတက်တဲ့အစားအစာတွေဘုံဘုံရဲ့ဘွာရင်းတို့ကဘုံဘုံရဲ့တတတနစ်ပဲကြီးတယ်ဘုံဘုံရဲ့ငဲတကယ်ချင်းထမရေတောက်ဖက်ခေါက်ခေါက်ဖက်စိုးပေါ်စိုးဖက်ပေးပေါ်ပေးဖက်ဒီပေါ်ဒီဖက်ငဲတကယ်ချင်းဘုံကြီးပါတည်တယ်ဘွာရင်းကြီးမှာဘာဖြစ်လို့တည်လဲတည်လားအစာအစိတ်တင်ပြီးတော့တည်တာဘာအစာစားတာလဲဆိုတော့နေချာသီးလို့အစားအစာမျိုးနိုင်ငံကယူလာတာတိတိလင်္ကာနိုင်ငံကနိုင်ငံရပြန်လာတာဘိုးရကရဘုရားဘုရားပြန်လာတာအဲ့ဒါမျိုးတခုကို TV ကြည့်ရင်စားတာပုံစံကြည့်ရတာဒီနိုင်ငံနဲ့သူ့ရဲ့ခန္ဓာကိုယ်မှာမူလရှိတဲ့သွေးတို့တို့စီးကြိုတို့ဘာလို့ညာရှိမှာပေါ့လေအဲ့ဒါတွေနဲ့မတည်ဘူးဒီမှာလဲစားနေရင်တလန်းနဲ့ပဲလက်လေးတွေပြီးတော့ဒုံးဆိုလဲနေတယ်ဘုရားကမြို့တီထွဲတကလေး50လောက်နဲ့တေးရှာတယ်ဆရာဘုရားကပြောတော့ဆရာဘုရားအဖြေကဘာလဲဆိုတော့အစာစိတ်တည်တာမတည်တဲ့အစာကိုစားမိလို့တို့ဟိုဒီဟိုစီလိုစီလိုနိုင်ငံကသတိလင်္ကာနိုင်ငံကနိုင်ငံရသွားရင်သတိလင်္ကာနိုင်ငံကဆွဲတော်ကိုသွားဖို့ပြီးတော့ပြန်လာတော့ဝယ်လာတဲ့အဲ့ကလပြေရဲ့အစားအစာကိုယူပြီးတော့စားကြိုက်လို့ဆိုပြီးတော့စားပါရင်တော့ဟုတ်အဲ့တော့သူ့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့သွေးတွေလေတွေစီးကြိုတွေနဲ့မတည့်တော့အဲ့ဒါထားဖောက်ပြန်ပြီးတော့စားနေတော့တက်လမ်းပါပဲဘုဇက်ကမြုပ်တီထွက်ပြီးတော့တေးချာတယ်အဲ့တော့လူတွေလူကြီးလောကလူဘဝမှာအချင်းကျိုးလိုလေးရထားရတဲ့ဒုဒ္ဒလေးရဲ့ဘဝကိုတန်ဖိုးထားပါနောက်တစ်ချိန်ရဖို့နေဆွမ်းနောက်တစ်ချိန်ပေါ့ trying gain တတ်ပြီးကြိုးစားအောင်တစ်ခေါက်တော့ဈေးယူ gain နောက်တစ်ချိန်ဒုဒ္ဒလေးပြန်တွေးကြမယ်လीအဲ့ဒီနေဆွမ်းတို့ trying gain တို့ဈေးယူ gain တို့ဆိုတာကန်ဆန်းပဲဖောက်တဲ့နေရာမှာပဲတုံးလို့ရတယ်ဆိုတာသာလို့မျိုးမင်းတို့ဒုဒ္ဒလေးရဲ့ဘဝမှာ16နှစ်သားစကြောင်းတဲ့သမီးရဲ့ဘဝ10နှစ်သား10နှစ်သမီးရဲ့ဘဝကိုခုပြန်လို့ခြင်းနဲ့ဆိုလို့ရမလားမရနိုင်ဘူးပိုက်ဆံသိတဲ့ရသိတဲ့တောင်သိတဲ့တောင်ပုံပေးရင်လည်းမရနိုင်တော့ဘဝမှာနေဆွမ်းဆိုတာမရှိနောက်တစ်ချိန်ဆိုတာဘာမှမရှိဘူးနောက်တစ်ခေါက်ဆိုတာဘာမှမရှိဘူးအဲ့ဒီလိုပဲလူပြည်လောကလူဘဝဆိုတာလည်းဒီလိုကံကောင်းနေတဲ့ဘဝမျိုးကိုနောက်တစ်ချိန်ဆိုတာတို့တွေရခြင်းမှရတော့မယ်ဆိုတာမမင်းနေဟုတ်လားဒါကြောင့်မလို့နေတိုင်းနေတိုင်းနေတိုင်းမှာကုသိုလ်တစ်ခုမဟုတ်တစ်ခုအမြဲတမ်းရနေအောင်လုပ်ထားပါဘာဖြစ်ပါသလားသူတော်ကောင်းတို့ဘာဖြစ်ပါသလားကြားလုံးပြန်ဆုံးမယ်ကိုကျမ်းမာအောင်နေပါကိုကျမ်းမာအောင်နေပါစိတ်ချမ်းသာအောင်နေပါစိတ်ချမ်းသာအောင်နေပါကုသိုလ်များများရအောင်နေပါကုသိုလ်များများရအောင်နေပါပုံရင်းနဲ့ပုံပြပြမယ်တို့တို့တို့တော်လာတဲ့တွေဘုရားရှင်ကတော့ပြန်ရာဇဂျုံမြို့မှာတဝါဆိုနေတော့ကတဏိသောကာလတန်ခါတော်ပန်းခါရခေါ်ပြီးတော့လွန်နေရာဆင်းရဲတဲ့
တတောင်းသားရက်ွက်တွေကိုမြတ်စွာဘုရားဆုံးခံကြတယ်။ဘယ်ရက်ွက်လဲ။တတောင်းသားရက်ွက်ပါဘုရား။တတောင်းသားရက်ွက်ဆုံးခံကြတော့လောင်းမဲ့လို့ရှိပါမလား။ရှိပါဘုရား။ကြည်မသူတော်မရှိတို့တောင်းစားပါဗျာ။ဘိနကပါလာတဲ့ရှင်သာရိပုတ္တရာရှင်မောဂ္ဂလညီတော်အနန္ဒာကစဉ်းစားတယ်။ကြည်သင်မြတ်စွာဘုရားရသက်ကျိုးဘယင်းပိမ့်မသာရရဲ့ရှင်နှန်းတော်ကြွရင်စီဦးတော်ကအလွဲတကူရနိုင်ပါလျက်သားနဲ့ဘဲနဲ့ဖုံးတောင်းရာဇကဒုံးစန္ဒရက်ွက်ကြွပါလိ။ခေါရခေါရလီအစားပြက်နေသောရင်ငတ်နေသောစားရမဲမဲတောက်ရမဲမဲဖြစ်တဲ့အသက်အစိတ်30လောက်ရှိတဲ့မင်းမပြိုလေးတယောက်ရှိတယ်။တောင်းစားပါလိစီရင်ခေါရရှိပြီစားမစားရဒီမဲဒီကနေ့နေ့လည်ခင်ဆန္ဒကြီးကြောင်းရင်တည်တဲ့ခါမှာဘာကုသိုလ်ကောင်းမှုမှာတခုမှပါမသွားတဲ့ရောအပင်ငယ်ရဲ့ကိုကြရတာငါဖျားကယ်မယ်သူ့ရဲ့ရင်ထဲတော်သားထဲမှာစေနာသရာတရားရှိရလားရှိတယ်ရှိရင်ငါသွားကယ်မယ်မြေသာဘုရားဆုံးခံကြွားအဲ့ဒီသောသမတွေကလည်းတန်ခွဲဆုပ်ကလေးနဲ့တောင်းစားဖို့အတွက်အဲ့ဒါလမ်းဆောင်လမ်းမှာလမ်းလေးကဘေးနားလေးကအမိုက်ပုံမှာဂျုံမတယောက်ကတထေးအိမ်မှာနေတဲ့ဂျုံမတယောက်ကမင်းညာကချက်တဲ့ဓမင်းအိုးကဓမင်းဂျိုးကလေးတွေလာပြီးအမိုက်လာတော့ဟဲ့ကလေးရေဒီအရာလေးတွေဘာလို့မှလဲတုံးပြမှာတုံးမဲ့အစားကျမရဲ့ဓာတ်ွက်စုံလေးတွေကိုတုံးလိုက်ပါတော့ဓမင်းကျုံလေးသုံးလေးချက်လောက်ရခဲ့ချောင်းအဲ့ဒါလေးတွေကိုတုံတုံရည်ရည်သောတက်ကလေးနဲ့သူနေနေရသစ်ပင်ရိပ်ကိုပြန်လာပြီးတော့စားမယ်လို့လုပ်နေတော့သုံးလောက်ကထော်တာမြတ်စွာဘုရားကကြွလာတော့ကြည့်မော့ကြည့်လိုက်တယ်အိုးမြတ်စွာဘုရားလေးဘဝမှာငါလေးမရှိလို့မလူမလူလို့မရှိဆိုသလိုငါဘဝမှာအတိတ်ဘဝကပါလာတဲ့ပုပ္ပိဇာကတပုံညတာဇက်ကလည်းမရှိဒီဘဝမှာလည်းငါမလူတော့ခုလိုဇားရမဲ့မဲ့တောက်ရမဲ့မဲ့ဖြစ်ရတယ်ငါရှိတာကတော့ဓမင်းကျိုးပဲကိုင်းနေငါမရှိရှိတာလူမဟဲ့မြတ်စွာဘုရားသဘိတ်ထဲဓမင်းကျိုးကလေးသုံးရသွားတော့မြတ်စွာဘုရားကလည်းပြုံးပြီးတော့တာရုတာရုခေါ်ပြီးတော့ဆုံးခံခဲ့သရောသမားလေးပြန်လဲပြီးတော့သူ့တပည့်ရဲ့မှာသူပြန်ထိုင်ပြန်ထိုင်တော့သူကစဉ်းစားတယ်မြတ်စွာဘုရားငါအာဏာလို့လူခန္ဓာပါဖုံးတော်ဘုံပေးသုံးဆောင်တော်မူမယ်မတင်ဘူးစားတော့စားမယ်မတင်ဘူးမြတ်စွာဘုရားတခင်ကိုရောင်းမြတ်ကစေတောကရိယာဘိညာဉ်နဲ့သိတော်မူတယ်ဩငါသမီးတော်လေးအာငိနေရှာပြီအမေရပကောင်းမော်တင်လာတဲ့နှစ်ထပ်တင်ငန်းခေါက်လေးခေါက်ရတော့မှတိဗေရင်မှာချပြီးတော့အဲ့ဒီသရောသမားလေးရဲ့ရှေ့မှာပဲတင်ငန်းကလေးခေါက်ပြီးတော့ထိုင်ပြီးတော့တပိတ်ကုန်းလေးပေါ့ခုနကဓမင်းကျိုးလေးတင်းပြီးတော့အာရပါရပုံပေသုံးဆောင်တော်မူပြတယ်လူလူနားလည်အောင်သာသမီတို့နားလည်အောင်လူလူပြောရင်တကယ်တော့မဟုတ်ဘူးနော်ဥပမာလူလူပြောရင်သောသမလေးဝမ်းသာအောင်ကြွတ်ကြွတ်နဲ့ဝါစားပြတယ်ဘာကဝါစားလဲဓမင်းကျိုးဘာကဝါစားလဲဓမင်းကျိုးဆိုတာမုံမြတ်တဲ့ဇာဟာရအကောင်းစားလားအညံ့စားလားအညံ့စားပါဗျာအညံ့စားပဲဝမ်းသာတယ်တကြည်စံငါရဲ့ဓမင်းယုတ်ကလေးမြတ်စွာဘုရားဘုံပေးတဲ့တုံးတရောင်းသမားရဲ့ရင်ထဲသောသားထဲမှာဝမ်းမြောက်ဝမ်းသာပီတိသမဏသာတွေဖြစ်တာသိတော့ဒီလောက်ပီတိသမဏသာဖြစ်ရင်လုံလောက်ပြီမြတ်စွာဘုရားကြောင်းတော်ပြန်ပြရရဲ့ရေကဘယင်းမေပြသာလက်ကပို့တယ်စွမ်းဘုံပေးပြီးတော့ဒီနေ့လည်းပြန်မှဒီကလေးမှသိဒီတော့ကအဲ့ဒီဝမ်းမြောက်ဝမ်းသာဖြစ်တဲ့ပိဋိသမဏသာဒါနကုသိုလ်ကံစေနာနဲ့တည်လိုက်တာတဲ့ဒီကနေ့တောင်းဝရိန္ဒာလက်ပြည်မှာအာသမဒာဟိကဒေဝတိတာဓမင်းကျိုးလူသောနတ်သမီးဒီကနေ့တည်ရှိတယ်အလုံးကြီးရေသံဃာတော်များသူလှုပ်ထားရတဲ့ကုသိုလ်ကံတရားကအများကြီးလားနည်းနည်းလေးလားနည်းနည်းပါဗျာအကောင်းစားလားအညံ့စားလားအကျဉ်းချင်းခါကာလတစ်ချိန်နဲ့လားချိန်နဲ့ပါဗျာဒါပေမဲ့သူ့ရဲ့ယဉ်တဲ့နှုတ်သားထဲမှာတော့စေနာသရာတရားတွေထက်ထက်တန်တန်ပိဋိသမဏသာတွေထက်ထက်တန်တန်တော့မဖြစ်ဘူးလားဖြစ်လားဖြစ်ပါတယ်ဗျာကုသိုလ်ကောင်းဖို့ဆိုတာဘန်းကလေးတွေစီမီးဘန်းကလေးတက်ခိုင်းစီမီးလေးတက်ခိုင်းနေမှာဆိုတာပါပြီသရောင်းသားမလေးရဲ့ဓမင်းယောကလေးသုံးချက်ကတော့သူ့ဘဝကိုကဲတင်နိုင်တယ်ဆိုတာကိုတသက်တာကနမူနာထားပြီးတော့နောက်ဆက်လက်တော့စံပါမြုပ်ကဂက္ခရာရေခံပြီးမှမြတ်စွာဘုရားတရားဟော။တန်ခါတော်ရှင်မြတ်တွေကိုတရားဟောနေတော့ရေခံတဲ့ကဖားကလေးတွေကခုံတက်ပြီးတော့ဘုရားရှင်ကိုယ်တော်ရဲ့အတန်တော်ကိုနားစင်ဟဲဘာသာမလေး
လူလုံးနားလည်အောင်ပြောရင်တော့ဘာလေးလည်းပဲတရားနာနေတယ်ပေါ့အဲ့ဒီအချိန်မှာနွားကြောင်ကတယောက်ကနွားလေးမျက်လေးတွေစိမ့်နေဟေးရေလေးတိုက်ပြီးတော့မျက်လေးကျွေးဥမှာပဲဆိုမောင်းလာမြတ်စွာဘုရားတရားဝဲတွေ့တော့ကလေးဆိုတော့နွားကြောင်သားဆယ်နှစ်ဆယ်နှစ်နှစ်သားလောက်ကတောင်ဝဲကလေးဒုဒ္ဓဝဲကလေးကအမှလက်ငယ်ကြီးမှထောက်ပြီးတော့ဒုဒ္ဓဝဲရဲ့ဘုံမှာမေးကြီးကလေးထောက်ပြီးတော့တရားနာဖြစ်ရှင်တော့သူထောက်လိုက်တဲ့ဒုကလေးရဲ့အောက်မှာဘာကလေးကတရားနာနေရင်းနဲ့ရှိတယ်ဒုကလေးပြီးတော့သိဒီကနေ့ဘယ်လိုရကားပိတ်နှက်ပြီတကားပွင့်ပြီးတော့တာဝရိန်သာနှက်ပြီမှာမန္တုကဒေဝပုတ္တဖာဏတာဆိုတာတာဝရိန်သာမှာဒီကနေ့ဒီတကယ်ရှိပါလေသူတော်ဟုတ်လားအလောင်းကြီးတွေစံကားရောင်းမများဟာကလေးတကောင်တရားနာလဲဆိုတာမတန်ကြီးမားတဲ့ကုသိုလ်ကိုလုပ်ပေးတာလားမတော်တဆလုပ်ပေးတာလားကုသိုလ်ကတည်တည်လေးလားအကြီးလားတည်တည်လေးပဲအချိန်ချင်းခါခါလုပ်ပြတာလည်းမဟုတ်ဘူးတစ်ချိန်တစ်ခါလည်းပဲအဲ့ဒီတစ်ချိန်တစ်ခါလေးသောကုသိုလ်ကလည်းသူ့ကိုဘဝကို800 100 200 900ဖြစ်တယ်ဒါကြောင့်မလို့ဘုံဘုံရဲ့ခြေသာသောဟောဒီခြေသောခြေသောမြို့တော်ဘောင်းတို့ဒီနံပါတ်1ခန္ဓာကိုယ်ကြီးကိုကျမ်းမာအောင်ကျမ်းမာရေးလေးဆက်ကြပါဟုတ်လားနံပါတ်2ပါလေစိတ်ချမ်းသာအောင်လေဘဝကိုစိတ်ကိုအထာသို့တက်တက်လေးနဲ့နေရသမှာစိတ်ကိုအထာသို့တက်ရင်စိတ်ချမ်းသာပါလေစိတ်ထားမတက်ရင်တော့ဘယ်ဘဝကိုဘလောက်ချမ်းသာတဲ့ဘဝရောက်ရောက်များလို့စိတ်ဆင်းရဲနေရအောင်ပါပဲစိတ်အထာသို့တက်ဖို့လိုပါလေဟုတ်ပြီခန္ဓာကိုယ်ကြီးကလည်းချမ်းသာနေပြီစိတ်ကလည်းချမ်းသာနေပြီဆိုရင်ဘာဆက်လုပ်ရမလဲကုသိုလ်အေးဒီမဲ့တော့ပါကုသိုလ်များများရအောင်လုပ်ပါပြည့်ပြည့်စုံပါလို့တော့ပါမလဲကုသိုလ်များများရအောင်ဆိုတာပတ်စံဒီသိန်းပေါင်းထောင်ကြီးတောင်းကြီးဂရေကြီးဘီလီယံကြီးပြီးတော့လူခန့်နေတာမဟုတ်ပါဘူးဟုတ်လားပန်းလေးတစ်ခွက်တောက်တော်ရည်လေးတစ်ခွက်သုံးတော်လေးတစ်စုံတစ်ယောက်မှလောင်းတာလူတာစာကလေးတွေကြက်ကလေးတွေငါကလေးတွေခွေးကလေးတွေကြောင်ကလေးတွေအစာကျွေးတာကလည်းကုသိုလ်ပဲဆိုတာမမြင်ဘူးနောက်ဝိဇ္ဇဘာမှမတတ်နိုင်ရင်ကွယ်ဂုံတော်ပရိလေးစိတ်နေပေါ့ပဋ္ဌာန်းလေးယွနေပေါ့တလုံးနဲ့ရဟန်းရဟန်းရဟန်းတို့တလုံးနဲ့လေးယွနေပေါ့ကုသိုလ်မရဘူးလားရလားဟုတ်ပြီဘုမုံရဲ့အမသာကသုံးပါပြီးပါပြီ1ကုသိုလ်ကံရဟန်း2ကုသိုလ်ဘုရားရှင်ကိုယ်တော်မြတ်ရဲ့အမသာကသုံးပါကပါလေမကောင်းတာမှန်သမျှမလုံးကြနဲ့ကောင်းတာမှန်သမျှလုပ်ဖြစ်အောင်လုပ်ကြမိမိရဲ့စိတ်ကိုချူစင်အောင်ပါမှတ်မိပါသလားမှတ်ပါရဲ့ခါခါတက်ကဟောရတယ်ဘာကြောင့်လဲဆိုတော့တတ္တဝါတွေကတတန်းတူတဲ့ခေတ်မှာကိလေသာတွေနည်းလို့လားများလို့လားများတော့ပါဗျာအချင်းချင်းခါခါဟောရတယ်ဟုတ်လားအေးအဲ့ဖမိုးရဲ့အမစကား၃ပါးမြတ်စွာဘုရားတခင်ကိုယ်တော်မြတ်ရဲ့အမစကား၃ပါးဆိုပြီးတော့မေတ္တာပို့ပြီးတော့သိမ်းပါမယ်အလုံးလေးလက်ဝဲလေးချီကြဆိုရမကောင်းတာမှန်သမျှမကောင်းတာမှန်သမျှမလုံးကြနဲ့မလုံးကြနဲ့ကောင်းတာမှန်သမျှကောင်းတာမှန်သမျှလုံးကြအောင်လုံးကြလုံးကြအောင်လုံးကြမိမိရဲ့စိတ်ကိုမိမိရဲ့စိတ်ကိုကျူစင်အောင်ထားကျူစင်အောင်ထားဆိုရမကောင်းတာမှန်သမျှမကောင်းတာမှန်သမျှမလုံးကြနဲ့ကောင်းတာမှန်သမျှလုံးကြအောင်လုံးကြမိမိရဲ့စိတ်ကိုသူဆင်းအောင်သာမြတ်စွာဘုရားနာမသမျာမကောင်းတာမသမျာလုံးကြနဲ့ကောင်းတာမသမျာလုံးကြအောင်လုံးကြမိမိရဲ့စိတ်ကိုသူဆင်းအောင်သာသမိပါပြီနော်ဘုမုန်းရဲ့အဆုံးမဩဝါဒစကား၃ပါးကဘာလဲလေကိုယ်ကျမ်းမာနေပါစိတ်ချမ်းသာအောင်နေပါကုသိုလ်ညာညာရအောင်ဒီပါမမိပါဒလာသူတော်ကောင်းတို့မမိပါရဲ့ဗျာဣတိနာသစ္စာဝဇိနာဤသို့နှုတ်ကံမောတော့ပြန်၍ဟောင်းမန်နဲ့ဝဇိသစ္စာစကားများကိုသာလည်းမြတ်စွာဘုရားရာပါတော့ကြောင့်တုံမေတရားချင်းခင်စိတ်ကောင်းဝင်ကြတဲ့သင်္ဆေတော်မြတ်တော်ပေါင်းသူတော်ကောင်းအလုံးတို့သည်ဒုက္ခယံတို့ယတိကသာနိဗ္ဗာန်ရတဲ့ဘဝတန်ရောင်စိတ်ရှင်လန်း၍ကျမ်းကျမ်းမှာမှာခြံချုံသာသာရှိတော်မူနိုင်ကြပါစေကောင်းသတည်း
ကိုင်းအရဟံတရားချင်းခင်တော်စင်ညာကိုစိတ်နှပြပြီးရန်ကွာ၍သာသနာပြုနိုင်ကြပါစေ။